ပြီးတမယိုယိုဒုတိယဇင်ဝီတိပိုင်ဇယာနီဆိုယိုကိုဆက်ပြီးပူဇော်မှာဖြစ်ပါတယ်။ကျမတို့ဒီနေ့ဆိုယိုဇယာအသေးတက်ပါမယ်။ခေါင်းစဉ်ကိုပူဇော်ပါမယ်ရှင်။ကာမတိဟိဇောနောင်အပနာဇောနှောင်းဘုံပဋ္ဌံဇယာဓမ္မမိတ်ဆွေတို့ခေါင်းစဉ်ကိုပူဇော်ပေးပါရှင်။ဇယားကိုကြည့်ပါမယ်ရှင်။ဇယားမှာကာမတိဟိတ်ဇောပြီးရင်မဟဂုတ်ကူတောဥမဟဂုတ်ကရီတောဥမဲတောဥအဖို့တောဥအရဟတဖို့တောဥဘာဝေဒနာဗေဒနာဝေဒနာဗေဒာအနန္တရပစ္စည်းဇာတိဗေဒာအနန္တရာပစ္စည်းဆိုပြီးတော့ဆရာတော်ဘုရားကြီးကစီစဉ်ပေးထားပါတယ်။ကာမတိဟိတ်ဇောရဲ့အောက်ကိုကြည့်ပါမယ်ရှင်။ကာမတိဟိတ်ဇောအောက်မှာဂောဝနုမဟာကုပတွေဂောဝနုမဟာကုတတွေပြီးသွားရင်ဒီနေရာမှာလိုင်းပပလေးပိတ်သွားပါပြီ။နောက်တစ်ဖြတ်ကြည့်ပါမယ်ရှင်။ဂောနုမဟာကရိပတွေဂောနုမဟာကရိတတွေပြီးရင်ဒီမှာလာယမေကြီးပိတ်သွားပါတယ်။ကျမတို့ဂုတရဘူးဝေါ်ဒံအနုလုံတို့သည်ကာမတိဟိတ်ဇောကာမတိဟိတ်ဇောရဲ့တရကိုမှာမဟာကုသောညာတန်လေးမဟာကရိယာညာတန်လေးမဟာကုသောညာတန်လေးမှာမဟာကုသောပထမတွေသည်သောမနတာညာတန်နှစ်ပါးမဟာကုသိုလ်တတိယတွေသည်ဥပိ္ပခာညာတန်နှစ်ပါးဒါဆိုရင်မဟာကုသိုလ်ညာတန်၄ပါးမဟာကရိယာညာတန်၄ပါးမှာလဲမဟာကရိယာပထမတွေသည်သောမနတာညာတန်နှစ်ပါးမဟာကရိယာတတိယတွေသည်လဲဥပိ္ခာညာတန်နှစ်ပါးမဟာကရိယာညာတန်လေးပါးရပါလားရှင်ဒီဘက်မှာအပနာဇောဘက်ကိုကြည့်ပါမယ်ရှင်အပနာဇောမှာဇံမေဖို့တို့သည်ဇံမေဖို့တို့ရဲ့အထုထိတ်သည်အပနာမှာအမည်၃မျိုးရပါတယ်ရှင်ဇံအပနာမေအပနာဖို့အပနာဇံအပနာယမဟဂုတ်ကုသိုလ်ကရိယာ38မဲအပနာယမဲဇောသည်20ဖိုအပနာယဖိုဇောသည်20မဲဇံအပနာယဇံဇော18ပါးမှာမဟဂုတ်ကုသိုလ်9မဟဂုတ်ကရိယာ9မဟဂုတ်ကုသိုလ်9ပါးကိုကျမတို့သောမနတဥပိ္ပခာခွဲပါမယ်ရှင်မဟဂုတ်ကုသိုလ်9ပါးမှာရူပကုသိုလ်က၅ပါးအရူပကုသိုလ်က၄ပါးရူပကုသိုလ်၅ပါးမှာပထမဇံကနေစထုထဇံတိုင်အောင်သည်သောမနတပစ္စမဇံသည်ဥပိ္ပခာအရူပကုသိုလ်၄ပါးလုံးသည်ပစ္စမဇံဥပိ္ပခာဒါကြောင့်မို့လို့မဟဂုတ်ကုသိုလ်၉ပါးမှာသောမနတက၄ပါးဥပိ္ပခာက၅ပါးမဟဂုတ်ကရိယာ၉ပါးမှာလည်းသောမနတာက၄ပါးဥပိ္ခာက၅ပါးရပါတယ်နော်ဒါဆိုရင်ကျမတို့မက်20ကိုသောမနတာဥပိ္ခာခွဲပါမယ်မက်က၄ပါးမက်၄ပါးမှာပထမဇံကနေစထုထဇံတိုင်အောင်သည်သောမနတာပစ္စမဇံသည်ဥပိ္ခာမက်20မှာသောမနတာသည်16ဥပိ္ခာသည်4ဖို20ကိုတက်ပါမယ်ဖို့ဇော20ကိုဆရာတော်ဘုရားကြီးကအောက်ဖို့အရဟတ္တဖို့ဆိုပြီးတော့နှစ်ဖက်ခွဲပြထားပါတယ်အရဟတ္တဖို့ကိုတီးခြားယူလိုက်တဲ့အတွက်ကြံတဲ့ဖို့သည်အရဟတ္တဖို့ရဲ့အောက်မှာရှိတဲ့ဖို့၃ပါးကိုကျမတို့ဖော်ကြည့်ပါမယ်ရှင်ဖို့၃ပါးဘာတွေပါလဲသောတာပတိဖို့ဖို့ဇော20မှာအရဟတ္တဖို့၅ပါးကိုတီးကြယူလိုက်တဲ့အတွက်အောက်ဖို့သည်ဘာလို့ကြံပါလဲ
55ပါဒီအဖို့ရဲ့အပေါ်မှာ55ပါလို့ရေးပေးထားပါရှင်ဒါဆိုရင်ကျမတို့စိုးရိုးပူဇော်ပုံပူဇော်နည်းလေးကိုကြည့်ပါမယ်ကုတရဘူဝါဒန်အနုလုံကိစ္စတက်တော့ဒီညီမချင်းရဲ့ပေါ်မှာကိစ္စတက်တော့လို့စာဖြစ်ပြပါရှင်ကိစ္စတက်တာကတာဝန်ပူရေးပတ်တာတက်ပါမယ်ကိစ္စတက်တော့ Good Rebu Warden အနုလုံကိစ္စတက်တော့မဟာကုသိုလ်ပထမတွင်နောင်မဟာကုတ်ကုသိုလ်သောမနတလေးမဲ့သောမနတ16အောက်ဖို့သောမနတ12ပေါင်း32ပါးသောအပနာဇောနှောင်းဤပူဇော်ကြည့်အောင်ပါရှင် Good Rebu Warden အနုလုံကိစ္စတက်တော်မဟာကုကုသိုလ်သောမနတလေးသောမနတ16အောက်ဖို့သောမနတ12ပေါင်း32ပါးသောအပနာသောနောင်ဤနောက်တစ်ချိန်ပြန်ပူဇော်ပါမယ်ရှင် Good Rebu Warden အနုလုံကိစ္စတက်သောမကုသိုလ်ပထမတွင်နောင်မကုကုသိုလ်သောမနတလေးမသောမနတ16အဖို့သောမနတ12အပနာသောနောင်ဤနောက်တစ်ဖြတ်တက်ပါမယ်ရှင်တတရတွေလေးကိုတက်ပါမယ်Good Rebu Warden အနုလုံကိစ္စတက်တော်မကုသိုလ်တတရားတွင်နောင်မဟာကုကုသိုလ်ဥပိ္ခာငါမဥပိ္ခာလေးအောက်ဖို့ဥပိ္ခာသုံးပေါင်းစနေပါသောအပနာသောနှောင်းဤပူဇော်ကြည့်ရမှာရှင်အနုလုံကိစ္စတက်သောမဟာကုသိုလ်တရားတွင်နောင်မဟာကုကုသိုလ်ဥပိ္ခာငါမဥပိ္ခာလေးအောက်ဖို့ဥပိ္ခာသုံးအဲ့တော့ကျမတို့မဟာကုသိုလ်ညာတန်လေးကိုတစ်ခေါက်ပြန်ပူဇော်ပါမယ်နော် Good Rebu မဟာကုသိုလ်ပထမတွင်နောင်မဟာကုကုသိုလ်သောမနတလေးအာဖို့သောမနတ12Good Rebu Warden အနုလုံကိစ္စတက်တော်မဟာကုသိုလ်တတရားတွင်နောင်ဥပိ္ခာငါမဥပိ္ခာလေးကျမတို့မဟာကရိယာပထမတွေကိုတက်ပါမယ်မဟာကရိယာပထမတွေသည်သောမနတညာအတန်ဒါကြောင့်မို့လို့မဟာကုတ်ကရိယာသောမနတ၄အရဟတ္တဖို့သောမနတ၄ဘောင်း၈ပါးသောအပနာသောနှောင်းဤနောက်မဟာကရိယာတတရားတွေသည်ဥပိ္ခာညာတန်ညာတန်ဥပိ္ခာညာတန်ဖြစ်တဲ့အတွက်မဟာကုတ်ကရိယာဥပိ္ခာငါအရဟတ္တဖို့ဥပိ္ခာတိဘောင်း6ပါးသောအပနာသောနှောင်းဤအတူတူပူဇော်လို့ရမလားရှင်ပူဇော်ကြည့်ရအောင်ပါ Good Rebu အနုလုံကိစ္စတက်သောမဟာကရိယာပထမတွင်နောင်
Mega-kriya-tom-na-ta-li Arahat-po-tom-na-ta-li Kutra-bu-anu-lo-kai-sa-ta-ta Now, mega kriya upikha nga arahata po upikha ti pao chao pa do apana so nao yi. Now, the jain piyan buzo yao ma shin. Kudra bu anu lo kai sa ta to. Mahago kriya tomna tali Arahatapu tomna tali Pao shibhato apana so nami Kutrabu Mahakriya tatiya dwe nao Mahago kriya upikha nga Arahatapu upikhati Pao chao pa do apana so nao yi That's what tomorrow Pogu ziya tapa machin Pogu ziya ma Putu zin pogu Tikha pogu Yehana pogu do ye and now ma Now nine de apana so yu Puzo ma pipare That's how mulu tomorrow Putu zin yu be yue bido A young lady cheba me Dima, Mahago Kuye Alma, Putu Zadribare, Putu go a young chebame, Maye Alma, Putu Tonga. Be Pauye Alma, Putu Sully, and I little young chebiba. Young chebi into my puzzle bombuzo nilio, Piova machine. Putu zin, Pogo, Nai. Dima, Mahago, Kudo, go. Be Dima, Putu Tonga, Lutribare, Putu Tonga Suraga. Dinia ma ti he putu zin pain sai ne me di ba me ba le toda pati me manase ma toda pati me di nga ba toda pati me so nga ba da so yin dia ko ne nga ne pao yin 14 ba no jama pu so pya ba me shin putu zin pauk ko nai maha go ku do ko toda pati me so nga Pao, sali ba do, apana so nao yi. Puzo ji yao ma shin? Me go gu do go, to da ba di me so nga. Pao, sali ba do, apana so nao yi. Now the jayipian puzo ba me shin? Putu zin pogo nai Mahago kudo ko Toda pati me so nga Pao sali ba do apana so nao yi Tikha pogo tapa me Tikha pogo le jamaru Putu zin ne ture ayang che ba me Tikha ko Tikha tong se Tikha tongse go. Dinia ma, tikha go suraga, mahego kudo go. Tikha tongse ujamaru shaba machine. Tikha tongse di, men ne sene, apu sanga piin. Tikha tongse ye bima, lai me yi peito re dwe. Men ne sene, apu sanga ye dwima. Tikha tongse ujamaru shaba me. Men ne se ma, buduzin, ti he buduzin pa sine, tota pati me go, nga ba uchi la yi. Sanga ba di, atemme sanga. That's why you didn't have a temme sanga, you da biba. Be ye, jana di apu sanga mobala. That's why you take out those ego, napia quabi puzome suye. Atemme da sanga, apu da sanga. Diniama, atemme da sanga, apu da sanga, you da biba. Tikha ko ga mahago kudo ko ne, atemme da sanga, apu da sanga. Pao la yin, tong se ko ba to, apana so, nao yi. Chama puzo bia ba me shin. Tikha po ko nai, mahego kudo ko, atame da se nga,
အောက်ဖို့35ဘောင်39ပါတော့အပနာဇောနှောင်းဤရပါလားရှင်ပူဇော်ကြည့်ရအောင်ပါမဟာကုသိုလ်ကိုအထက်မဲ့35အောက်ဖို့35ဘောင်39ပါတော့အပနာဇောနှောင်းဤနောက်တစ်ချိန်ပူဇော်ပါမယ်ရှင်တိခာပုဂ္ဂိုလ်၌မဟာကုသိုလ်ကိုအထက်မဲ့35ပေါင်းကိုပါတော့အပနာဇောနှောင်းဤကျမတို့ပုထုဇဉ်ပုဂ္ဂိုလ်ကနေတစ်ခေါက်ပြန်ပူဇော်ရအောင်ပါရှင်ပုထုဇဉ်ပုဂ္ဂိုလ်၌မဟာကုသိုလ်ကိုတောတာပတိမဇောငါပေါင်း14ပါတော့အပနာဇောနှောင်းဤတိခာပုဂ္ဂိုလ်၌မဟာကုသိုလ်ကိုအထက်မဲ့35အောက်ဖို့35ဘောင်39ပါတော့အပနာဇောနှောင်းဤယဟန္တာပုဂ္ဂိုလ်အတွက်ပူဇော်ပါမယ်ယဟန္တာပုဂ္ဂိုလ်မှာကြတော့မဟာကုကရိယာကိုအရဟတဖို့ငါပေါင်း14ပါတော့အပနာဇောနှောင်းဤပူဇော်ပြပါမယ်ရှင်ယဟန္တာပုဂ္ဂိုလ်၌မဟာကုကရိယာကိုအရဟတဖို့ငါဘောင်း14ပါတော့အပနာဇောနှောင်းဤပူဇော်ကြည့်ရအောင်ပါရှင်မဟာကုကရိယာကိုအရဟတဖို့ငါပေါင်း14ပါတော့အပနာဇောနှောင်းဤနောက်တစ်ခေါက်ပြန်ပူဇော်ပေးပါအောင်ရှင်ဘုရား၌မေဟောကရိယာကိုအရဟတဖို့ငါပေါင်း14ပါတော့ပုဂ္ဂိုလ်ဇာပြီးသွားတော့ကျမတို့ဒီမှာဂုတရဘူဝောတဲ့အနုလုံဆိုတဲ့ကာမတိဟိတ်ဇောတွေရဲ့အနောက်မှာနှောင်းနိုင်တဲ့အပနာဇောတွေကိုပူဇော်မှာဖြစ်ပါတယ်ဒီနေရာမှာဆိုယိုးမပူဇော်ခင်မှာတင်ကေတအတူလေးတွေကိုအရင်ဆုံးဖော်ပါမယ်။ဂေါ18ဆိုရင်ဒီမှာမဟာကုကုသိုလ်ကရိယာ18လို့ပူဇော်ပါမယ်။ပြီးရင်ဒီမှာဂေါ5ဆိုတာကမဲ20မှာဂေါ5ကသောတာပတိမဲဇော5သောမဲလို့ရည်တာနော်သောတာပတိမဲဇော5ပြီးရင်ဝေါ15ဆိုတာကအထက်မဲ15အဲ့ဒီဒီ15ရဲ့အောက်မှာအထက်မဲ့လို့ရေးထားပေးပါရှင်အထက်မဲ့35ပြီးရင်အနုလုံ20ဆိုတာကဖိုဇော20အနုလုံ20သည်ဖိုဇော20ကျွန်မပူဇော်ပြပါမယ်ရှင် Good Rebu Zor Now မဟာကုကုသိုလ်ကရိယာ18သောတာပတိမဲ့ဇော5ဘောင်23ပါတော့အပနာဇောနှောင်းဤပူဇော်ကြည့်ရအောင်ပါရှင် Good Rebu Zor Now မဟာကုကုသိုလ်ကရိယာ18သောတာပတိမေဇော5ဘောင်း23ပါတော့အပနာဇောနှောင်းဤနောက်တစ်ချိန်ပူဇော်ပါမယ်ရှင်Good Rebu Zor Now မဟာကုကုသိုလ်ကရိယာ18သောတာပတိမေဇော5ဘောင်း23ပါတော့အပနာဇောနှောင်းဤနောက်တစ်ချိန်ပူဇော်ပါမယ်ရှင် Good Rebu Zor Now မဟာကုကုသိုလ်ကရိယာ18သောတာပတိမေဇော5ဘောင်း23ပါတော့အပနာဇောနှောင်းဤဝေါရံဇော
ကိုပူဇော်ပါမယ်ရှင်ဝေါ်ဒန်ဇော်နောင်းဒီမှာကျမတို့ကစိုးရိုးကြအတိုင်းပူဇော်ပါမယ်15ပါတော့အထက်မဲ့ဇော်နှောင်းဤလို့ပူဇော်ပါမယ်ဒီမှာကနန်းကိုအရင်ဆုံးပူဇော်လိုက်ပါမယ်15ပါတော့အထက်မဲ့ဇော်နှောင်းဤဒါကစိုးရိုးကြအတိုင်းပူဇော်တာပါဝေါ်ဒန်ဇော်နောင်းစငါပါတော့အထက်မဲ့ဇော်နှောင်းဤပူဇော်ကြည့်ရအောင်ပါရှင်နောက်တစ်ချိန်ပူဇော်ပါမယ်ကျန်တာကအနုလုံเนาะအနုလုံကြတော့ဖိုဇော20ပါနှောင်းဤအနုလုံဇော်နှောင်းဖိုဇော20ပါနှောင်းဤပူဇော်ကြည့်ရအောင်ပါရှင်ပေါ်သော20ပါးနှောင်းဤအဲဆိုကျမတို့ဒီကာမတိရိစ္ဆောဖြစ်တဲ့ God W Word တဲ့အနုလုံကြီးရဲ့ဇောကြီးရဲ့အနောက်မှာနှောင်းနိုင်တဲ့အပနာဇောကိုတစ်ခေါက်ပြန်ပူဇော်ရအောင်ပါရှင် God W Word နာမေကောကုသိုလ်ကရိယာ18တောတာပတိမေဇော9ပေါင်း23ပါတော့အပနာဇောနောင်းဤဝေါ်ဒန်ဇောနောင်း15ပါတော့အထက်မဲ့ဇောနောင်းဤအနုလုံဇောနောင်းဖိုဇော20ပါနောင်းဤဒါဆိုကျမတို့ကာမတိရိစ္ဆောနောင်းအပနာဇောနောင်းဘုံပဋ္ဌံဇယဒီလောက်ပါပဲเนาะဆရာမကြီးအထိပ်ပေးဝင်ပါမယ်ကျမတို့မနေ့တုန်းကအထိအပနာဇောဝါရပြီးသွားပြီเนาะအပနာဇောဝါရပြီးရင်ဒီနေ့ဆိုရိုးအစ်တက်ရမှာဆိုရသည့်ဇာအသည့်ကိုတက်တဲ့အခါမှာမတက်ခင်မှာဓမ္မမိတ်ဆွေတို့လေးလာထားတဲ့အပနာဇောဝါရဇာလေးကိုနည်းနည်းပြန်ပြောမယ်နော်အပနာဇောဝါရဇာမှာကျမတို့ကြည့်တဲ့အခါမှာတမထဘာဝနာကမ္မထန်တွေပွားများထုတ်ရင်ဖြစ်နိုင်တဲ့စိတ်အစဉ်တွေဇံရရမယ်ဇံမာမအထွတ်ထိပ်ရောက်သွားရင်အပေညင်ရနိုင်တဲ့အတွက်ကြောင့်တမထဘာဝနာကမ္မထန်ကိုပွားများတဲ့သူအတွက်ဆိုရင်တမထဘာဝနာကမ္မထံပွားများတာဆိုရင်ဇာနာဝီထိရှိမယ်သူရဲ့အထွတ်ထိပ်ကအဘိညာဉ်ဝီထိဒါခဏခဏဆွဲအောင်ပြောပြသွားတယ်ဇာနာဝီထိမှလည်းရှေးဥစွာဇံရတာရှိမယ်ရာပီးဇံကိုဝင်စားတာရှိမယ်မှတ်မြေနော်အဲ့တော့အဲ့ဒီဇာနာဝီထိတွေအဘိညာဉ်ဝီထိတွေဒီဘယ်ပုံကိုတွေဖြစ်နိုင်လဲလို့ပြောရင်တိရိပ်ဘုဒ္ဓရှင်ပုဂ္ဂိုလ်တွေလည်းတမထဘာဝနာကမ္မထံပွားများရင်ဇံရမှာပဲဟုတ်ပြီနော်အရိယာပုဂ္ဂိုလ်ဆိုတဲ့သိက္ခာပုဂ္ဂိုလ်တွေအသိက္ခာပုဂ္ဂိုလ်တွေလည်းတမထဘာဝနာကမ္မထံပွားများရင်ဇံရမှာပဲဒီ idea ဝင်သွားဒါကြောင့်ဇာနာဝီထီတွေဖြစ်နိုင်တဲ့ပုဂ္ဂိုလ်သည်ဇံရတဲ့ဇံရမဲ့အတူတူပဲနော်ဇံရနေတဲ့တိရိပ်ဘုဒ္ဓရှင်ပုဂ္ဂိုလ်တွေရဲ့တိခပုဂ္ဂိုလ်ရေအတိခပုဂ္ဂိုလ်ရေဇံရတဲ့တိရိပ်ဘုဒ္ဓရှင်ပုဂ္ဂိုလ်ရေမှာဇံဇောရိဖြစ်မယ်ဆိုရင်မဟေကုတ်ကုတု၉ပါးဇံဇောလို့ပြောရင်အပနာဇော26ကိုအာယုံပြုကြည့်ရင်ဓမ္မမိတ်ဆွေတို့စာကြက်ထားမူရင်းစာမေ့သွားလို့မရအောင်အဲ့တော့ဇံရမယ်ဆိုရင်ဇံဇောတို့ဒီအပနာဇော26ထဲရကြည့်ရင်မဟေကုတ်ကုတု၉ဆိုရလဲဇံဇောဟုတ်ရဲ့လားမေဃကုသိုလ်ကိုဆိုတာဘာနဲ့ဘာနဲ့ပေါင်းတာလဲရူပကုသိုလ်5ပါးနဲ့အရူပကုသိုလ်4ရူပကုသိုလ်5ပါးမှာဇံနေပါလားဘယ်ဇံနေပါမယ်ပထမဇံဒုတိယဇံတတိယစတုတ္ထဇံပြည့်စမဇံအရူပကုသိုလ်4ပါးမှာဇံပါလားဘယ်ဇံနေလဲပြည့်စမဇံမှာမနာမည်တူလားမတူဘာဇံနေလဲအာကာသနိသာယေရဏသံအာကေသနိသာယေရဏသံအာကေသနိသာယေရဏသံအာကေသနိသာယေရဏသံ
အဲ့တော့ရူပကုတု၅ပါးအရူပကုတု၄ပါးတည်းလဲဇန်ကြီးပဲရူပဝိဘက်၅အရူပဝိဘက်၅လဲဇန်ကြီးပဲရူပကရိယာ၅အရူပကရိယာ၄ကလဲဇန်ကြီးပဲသို့တော့ရူပဝိဘက်၅ကရူပ၅ဘုံကမြမာကြီးတွေရဲ့မူပိုင်ပဋိသင်နေဘွင်သုတိစိတ်ဟုတ်ရဲ့လားအရူပဝိဘက်၄ကအရူပ၄ဘုံကအရူပဇံရနေတဲ့မြမာကြီးတွေရဲ့ဘဝတစ်ဆောင်လုံးမှာရှိနေမယ်ပဋိသင်နေဘွင်သုတိစိတ်ဆိုတော့မဟေကုတ်ဝိဘက်၉ပါးတည်ပဋိသင်္နေကိစ္စဘဝင်ကိစ္စသုတိကိစ္စသုံးကိစ္စပဲတက်တော့ကျမတို့ဒါနဲ့မဆိုင်တခါမဲကုတ်ကုတု၉ရေမဲကုတ်ကရိယာ၉ရေဟာဇောကိစ္စတက်တယ်မှတ်မိလားမဲကုတ်ကုတု၉ပါးသည်ဘသူတွေရနိုင်တာလဲဆိုရင်တိယဘုဒ္ဓရှင်ပုဂ္ဂိုလ်တွေဇံရရင်လဲမဲကုတ်ကုတု၉တောတဗံတဂရာကံအနာကံဆိုတဲ့တိခပုဂ္ဂိုလ်တွေဇံရရင်လဲမဲကုတ်ကုတု၉တဲ့ကပဲအတိခဆိုရက်ဖရာယဟန္တာတွေဇံရရင်ဘယ်ဟာဖြစ်မလဲမေဟေကုတ်ကရိယာကိုဒါဆိုရင်ဇံဇောလို့ကျမတို့လေ့လာလိုက်တယ်ဟရိဇံဇောတွေဒီမှာကြည့်ရင်ဟရိဇံဇောတွေမှန်သမျှသည်ဇာနဝီထိမှာပါလားမပါဘူးလားအဲ့ဒီမှာပါတဲ့ဇံဇောတို့သည်တစ်ချိန်ပဲရှေးဥစွာဇံရရင်တော့တစ်ချိန်ပေါ့ရာပြီးဇံကိုဝင်စားရင်တော့အချိန်များစွာအဲ့တော့တစ်ချိန်ပဲဖြစ်စေအကျိများစွာပဲဖြစ်စေကျမတို့ဇာနဝီထိတွေမှာဖြစ်တာသည်တရေကိုကြည့်ရင်မဲကုတ်ကုတု၉ရေမဲကုတ်ကရိယာ၉ရေဆို၁၈ပါပဲဟုတ်ပါရဲ့လားရှင်တခါအပနာဇော26မှာလောကုတ္တရာ၈ပါပါနေတယ်လောကုတ္တရာဇော၈ပါကိုကြည့်မဲ့ဇော၄ပါနဲ့ဖို့ဇော၄ပါမဲ့ဇော၄ပါဆိုတာမဂ္ဂဝီထိကြရင်ပါလာမှာဟုတ်လားရှင်မေဃဝီထီတွေမှာမက်ဇောတစ်ချိန်နေတွေ့လိမ့်မယ်ဟုတ်ပါလားသောတပတိမေဃဝီထီဆိုရင်သောတပတိမက်ဇောတစ်ချိန်အထက်မေဃဝီထီတွေဆိုရင်အထက်မက်ဇောတစ်ချိန်မက်ဇောတစ်ချိန်လို့ပြောတာတရားကိုပြောရင်မက်စိတ်၄ပါပဲမက်စိတ်ဒီအကျေးအပြင်၄အကျေးအပြင်ပြောရင်၂၀ဒီ idea ဝင်ရမယ်အပနာဇော26ဆိုတာလောကုတ္တရာအကျင်းရှိတွတ်ထားလို့ဟုတ်ပါလားလောကုတ္တရာအကျေး40နဲ့သာတွေ့ရင်မဲကုတ်ကုတုကရိယာ18လောကုတ္တရာစိတ်အကျေက40ဆိုရင်အပနာဇောအကျေဒီ58ရှိတယ်အပနာဇော26ဆိုလောကုတ္တရာစိတ်အကျင်းနဲ့တွေ့ထားလို့သဘောရပေါက်သလားရှင်မဲကုတ်ကုတုကရိယာ18ကလောကုတ္တရာအကျင်းရှင်းနဲ့ပေါင်းလိုက်ရင်26လောကုတ္တရာမေကုတ်ကုတုကရိယာ18ကလောကုတ္တရာစိတ်အကျေ40နဲ့ပေါင်းရင်ဓမ္မမိတ်ဆွေတို့ကဇော55လို့ကြက်ခဲ့တယ်ဇော55မှာကာမဇောက29အပနာဇောက26ဆိုတာစိတ်အကျေ89နဲ့တွက်နေတာဟုတ်ရဲ့လားရှင်စိတ်အကျေ121နဲ့တွက်ရင်အပနာဇောဒီ58ဖြစ်သွားမယ်ဟုတ်ရဲ့လားသဘောပေါက်သလားအဲ့တော့ကျမတို့ကအခုအပနာဇောတွေကိုကျမတို့လေ့လာရင်ဇန်ဇောရှိမယ်လောကုတ္တရာတဲကကြည့်မက်ဇောရှိမယ်ဖို့ဇောရှိမယ်မက်ဇောဒီမဂ္ဂဝီထီမှာပါပြီးတော့ဖို့ဇောဒီဖလတမပတ်ဝီထီကြရင်ပါလိမ့်မယ်သဘောပေါက်ပြီနော်အဲ့ဒီ idea ကိုကြည့်ရင်ဒီနေရာမှာဇန်ဇောမက်ဇောဖို့ဇောတွေဒီအပနာဇောသူရဲ့ဇံမဲ့ဖို့ရဲ့အရှိမရှိနေတာဒီပရိကံဥပ္ပစာအနုလုံဂုတ္တရပုရိမရှိဘူးလားအဲ့တော့ပရိကံဥပ္ပစာအနုလုံဂုတ္တရပုဆိုတာဒီဘာဇောတွေလဲလို့ကျမတို့ကြည့်လိုက်ရင်ကာမဇောတော်မရိုးရိုးကာမဇောမို့ကာမတိဟိဇောကာမတိဟိဇောဒီတရားကိုကြည့်ရင်မဟာကုတ္တညာတန်လေးလည်းရှိတယ်မဟာကရိယာညာတန်လေးကျမတို့ကအနောက်ဒီနေ့ဆရာမတော်ရည်ဝင်းတက်လိုက်တဲ့ဇယအသိကိုသင်ဖို့ဆိုတာမူလအခြေခံပြန်သိကြက်ဆရာမရှိဘူးသဘောပေါက်လားဓမ္မမိတ်ဆွေတို့ကြက်အသိဆက်ဆက်အနေနဲ့ကြက်မလားမကြက်အဟောင်းကိုပဲနားလည်အောင်လုပ်ပြီးမကြက်တာလိုချင်လားအေးဒါပဲပေါ့အဟောင်းနားလည်သွားရင်ကြက်ဆရာမရှိတော့ဘူးကျမတို့စာသင်နေကျမတို့စာကြက်နေအဲ့တိုင်းသွားတာနော်တစ်ခုနဲ့တစ်ခုက link သွားထားတယ်အောက်ကိုကြေအောင်လုပ်ထားရင်အထက်ထက်တက်သွားလဲအထူးမပင်မန်းတော့ဘဲနဲ့အဟောင်းလဲမမေ့ဘူးအစ်စ်လဲရသွားတယ်အဲ့ဒီတိုင်းသွားလို့ရှိရင်တင်းချုံ၉ဘိုင်းလုံးသည်အေးဆေးဖြစ်သွားပြီ
ဘတော်မှလည်းမမေ့တော့ဘူးဆိုရင်ကျမခဏနာပြောတယ်ဒီဘဝမှာတော့မမေ့ရင်ဟလာကျမတို့ဘလောက်ထိကျမအမှန်ခံနိုင်လဲဆိုအဲ့ဒီလိုသာစူးစမ်းသွားရင်တရေနိုးလည်းရတယ်ဆိုတာကျမအမြဲပြောတယ်ဟုတ်တယ်လားမယုံရင်ဓမ္မမိတ်ဆွေများကျမကိုစမ်းကြည့်ကြိုက်တဲ့အချိန်မေးကြည့်ကျမအမှန်ခံနိုင်တယ်နော်အဲ့ဒါဘာလဲဆိုရင်အဲ့ဒီစာတွေကိုဟလာဘိုင်ဟတ်ဖြစ်အောင်ကြက်တာဒီမျက်စိမိတ်ပြီးတော့အလွတ်ကြက်တာမဟုတ်ဘဲနဲ့နားလေအောင်သွားထားတဲ့စာချက်နေဓမ္မမိတ်ဆွေတို့လည်းအဲ့ဒီလိုရစေချင်တယ်အဲ့ဒီလိုရသွားရင်ကျမအာမခံနေဒီနေ့မမေ့တယ်လို့နောက်နေ့လည်းမမေ့ဘူးဟုတ်ပြီနော်ဘဝတလျှောက်လုံးမမေ့ရင်ဒီဘဝတစ်ခုသေဆုံးသွားလို့နောက်တဘဝကူးသွားလဲမမေ့နိုင်ဘူးဓမ္မမိတ်ဆွေများငွေကစားအချိန်တော့မသိနိုင်ဘူးပေါ့အရွယ်ရောက်လာလို့ဒီတရားတွေကြားဘူးတာနဲ့ပြတ်မှတ်မိမှာပဲကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားအလောင်းတော်ပါရမီဖြည့်တယ်ဆိုတာဒီတိုင်းသွားခဲ့တာလေဖျားဖြည့်တဲ့အချိန်ကျမှအကုန်လုံးတိသွားတာမဟုတ်ဘူးလေအလောင်းတော်နုစင်ဘဝတွေကတိလာတဲ့အတိတွေဒီလေးအသင်ချေကဘာတသိန်းလုံးလုံးဒီရွယ်ချက်နဲ့စူးစမ်းခဲ့တာဖြစ်တဲ့အတွက်ဒီရွယ်ချက်ကလည်းမမေ့ပြောက်ပါဘူးလေဩဒီတဘဝတော့ရောက်ချင်တဲ့နေရာရောက်ဖို့နောက်ဘဝကျတော့လေဖြစ်ချင်တာဖြစ်ဖို့ဆိုရင်တော့မေ့နိုင်ပါတယ်သို့တော်မိခဲ့ပြဖုံပေါ့ဓမ္မမဟုတ်ပဲနဲ့ဥတီကျဲပန်းနိုင်တစ်ခုကိုရှောက်ထားတဲ့သူဆိုရင်တော့ဒီဘဝမှာမပြည့်မချင်းနောက်ဘဝလဲဆက်ချောင်းမယ်နောက်ဘဝလဲဆက်ချောင်းမယ်ဆိုသူဥတီကျဲကအမြဲတမ်းစန္ဒာဓိပတိတက်နေတာဖြစ်တဲ့အတွက်အဲ့ဒီရဲ့နောက်ွယ်မှာစန္ဒာတွေဒီဝရိယသာထဲ့သွားမယ်ဆိုရင်စန္ဒာဓိပတိနောက်မှာဝရိယထဲ့မယ်စိတ်အာယုံကလည်းတည်တည်တက်နှံ့ထဲ့မယ်ပညာသာသွားမယ်ဆိုရင်ဘဝတန်ဉာဏ်ဆက်ဆက်ပဲမိနိုင်ပါမယ်ဓမ္မမိတ်ဆွေဟုတ်ပြီနော်ဒါကြောင့်တပိညုတ္တဉာဏ်တော်ရှင်ကိုခဏထားဘာမှမဟုတ်တဲ့ကျမတို့တောင်မှဒီအတိလေးတွေဒီလိုကျေးဇူးပြုတယ်ဆိုရင်ကျမတို့တွေအားလျှော့စရာဘာမှမရှိဘူးရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့လည်းဒီတိုင်းပဲသွားခဲ့မှာပဲနော်ဒါကြောင့်ဖရာပစ္စေကဗုဒ္ဓယဟနာရှင်မြတ်တွေနော်အက္ကတာဝကမဟာတာဝကတွေဒီလမ်းကြောင်းတိုင်းသွားမှာပါပဲအခုကျမတို့ဒီဘဝမှာကိစ္စပြီးသွားတဲ့ရန်တာရှင်မြတ်ကြီးတွေဖြစ်နေမဲ့ကျမတို့ရဲ့ဆရာတော်ကြီးတွေဆိုရင်လေဒီလမ်းကြောင်းပဲလျှောက်ခဲ့တာပဲအဲ့တော့ကျမတို့ကရှေ့ရလဲလျှောက်ခဲ့ပြီဆိုရင်နောက်ကလည်းအဲ့တိုင်းသွားရင်ကောင်းလားမကောင်းလားကျမတို့စာမေးပွဲအောင်ဖို့အဓိကမဟုတ်ဘူးကျမတို့စာမေးပွဲဒီခီးသွားဟန်လွယ်ကျမတို့ဒီတစ်နှစ်တာအရင်ပြုထားတာဘလောက်မှတ်မိတယ်လဲပဲစစ်တာပဲအဲ့ဒီလိုဖြစ်ရင်ဓမ္မမိတ်ဆွေတို့စာမွေးနာနီးလို့နေထိုင်မကောင်းဖြစ်တာတို့နော်စာမွေးနာနီးလို့နော်အဲ့လိုမပျော်တော့တာလို့စာမွေးဖြည့်တဲ့နေ့ကြရင် toilet ထဲဝင်လိုက်ထွက်လိုက်ဖြစ်နေတာတော့မရှိတော့ AC ပဲဟုတ်တယ်လားတင်းနှန်းလာတက်တယ်လို့ပဲစာမွေးကန်းဝင်ယူမယ် AC ပဲသွားယူမယ်အဲ့ဒီလိုမျိုးဖြစ်အောင်ကျမကလည်းဖြစ်စေခြင်းလေဒါကြောင့်ဓမ္မမိတ်ဆွေတို့တစ်ခုနဲ့တစ်ခု link လေးယူသွားရအောင်ဟုတ်ပြီနော်ဒါကြောင့်ကာမတိရိစောလို့ပြောဒီနေ့မှာဇန်စောမက်စောဖို့စောတွေရဲ့အရှိမလာမမှန်သမျှတိကာမတိဟိစောတွေရဲ့ယောယောကာမဇောမဟုတ်ကာမဇော29ရှိတဲ့အထဲကမှအကုသိုလ်ဇောသည်ဇံမဲ့ဖို့ရဲ့အရှိမမဖြစ်ဘူးဟုတ်တလားကုသိုလ်ဟေတိတုပ္ပတ်ဇောကလည်းဖရာယဟန္တာအတွက်ဇံမဲ့ဖို့ရဲ့အရှိမဟေတိတုပ္ပတ်လည်းမဖြစ်နိုင်ကျမတို့တွေအတွက်ဆိုရင်မာကုသိုလ်10ပါးကလည်းညာဝိတ်မဖြစ်နိုင်ညာတန်ပဲသောတပန်အတွက်လည်းညာတန်လေးပဲတဂရာကံအနာကံအထိလေမဟာကုသညာတန်လေးပဲဖရာယဟန္တာကြာရင်မာကရိယာညာတန်လေးဆိုရင်ကာမဇောပေါင်း29ပါးရှိတဲ့အထဲကဇံမဲ့ဖို့ရဲ့အရှိမရှိနေတဲ့ကာမဇောသည်တိဟိဇောပဲဖြစ်ရကာမတိဟိဇောသည်မဟာကုသညာတန်လေးကပုထုဇဉ်နဲ့တိခဖရာယဟန္တာကမာကရိယာညာအဲ့ဒီ idea နဲ့ကျမတို့တခုချင်းဖြည့်ရှင်းသွားမယ်မှတ်မိရဲ့နော်ဒါဆိုရင်ဓမ္မမိတ်ဆွေတို့နဲ့ကျမနဲ့အတူတူလေ့ကျင့်မယ်ဆိုတော့အခုဒီနေ့ကျမတို့ကဆိုယိုးလေးအစ်စ်ဆ iam တော်ရီဝင်တက်ပြီကာမတရိပ်ဇောနာအပနာဇောနှောင်းဘုံလို့ခေါင်းစဉ်တက်ထားတယ်ကာမတရိပ်ဇောနှောင်းဆိုတာရှေးခေတ်စကားအမှန်မှနောက်နောင်ဆိုတဲ့အဓိပ္ပာယ်နောက်နောင်မှာဘာဖြစ်မယ်ကျမတို့သုံးကြတယ်အဲ့တော့ဂုကိမာကတော့နောက်လို့သုံးတယ်ရှေးတုန်းကနောင်လို့သုံးလိုက်တယ်နောင်လို့ပြောရင်ဟဲ့လားမောင်းထုတဲ့အတန်မျိုးလားဒါမှမဟုတ်ရင်အစိုးရနောင်များလားနောင်နောင်မတွေ့တာကြောက်ပေါ့နော်ဟုတ်ပြီနော်အဲ့ဒီနောင်တစ်ခုမှမဟုတ်ဘူးနောက်နောင်ဂုကိစကားနဲ့ပြောရင်ကာမတိဇောရဲ့နောက်မှအပနာဇောနှောင်းနေဆိုတာဖြစ်လာတာနှောင်းလူတို့ဆိုတာနောက်လူတို့ပဲပေါ့
တဘောပေါက်ပြီနော်ကျမတို့နှောင်းလူတို့ဆိုအရှိလူလားနှောင်ဖြစ်မဲ့သူတွေလားနှောင်ဖြစ်မဲ့သူတွေပဲဒါကြောင့်ကာမတိဆိုဂုကိစကားနဲ့ပြောရင်ကာမတိဇောရဲ့နှောင်မှာအပနာဇောဖြစ်ပုံပေါ့ဒါဆိုဆရာမရဲ့အလုံးနားလေအာကာမတိဇောရဲ့နှောင်မှာအပနာဇောဖြစ်ပုံလို့ပဲခင့်နဲ့အညီပြောင်းသုံးမှာလားဆိုအဲ့လိုသာပြောင်းပြောင်းသုံးသွားမယ်ဆိုရင်နောက်ထပ်နေ့တွေနေ့တွေကြာလာလေလေအဘိဓမ္မာဝေါ်ဟာရပျောက်တော်မှာပေါ့ပျောက်ပြီးတော့ခုခေတ်ဗန်းစကားတွေဝင်တော့မှာပေါ့မဟုတ်ဘူးလားအဲကာမတိဇောရဲ့နှောင်မှာအပနာဇောဒိုးပုံတွေပါလေဖြစ်ကုန်တော့မှာပေါ့ဟုတ်တယ်လားအဲညောင်းပုံတွေလည်းဖြစ်ကုန်တော့မှာပေါ့အဲ့ဒါဆိုရင်ဒီစာတွေအကုန်ပျောက်ပြက်ကုန်မှာဖြစ်တဲ့အတွက်ကျမတို့ဘာလုပ်ရလဲရှေးစာကိုထိန်းရတယ်ဒါကြောင့်ကျမတို့ဒါကိုကာမတိဇောနှောင်းအပနာဇောနှောင်းပုံဒါလေးမှန်မှာပေါ့နော်သုတိနာပဋိသင်္ဍေနှောင်းပုံကျမတို့ဆိုခဲ့ဘူးတယ်မှတ်မိရဲ့နော်ဒါကြောင့်ရှေးစကားတွေမမေ့ရအောင်အဲ့ဒီအထဲမှာကျမတို့ကဇာနဝီထိကိုစကြည့်ရင်ဇာနဝီထိမှာကာမတိဇောနေရာသည်ပရိကံဥပ္ပစာအနုလုံဂုတ္တရဘူတိကာမတိဇောဟုတ်ရဲ့လားရှင်မန္တပုဂ္ဂိုလ်ဆိုရင်၄ခြေတိခပုဂ္ဂိုလ်ဆိုရင်ပရိကံကိုဖယ်၍၃ခြေမှတ်မိလားအဲ့ဒီကာမတိရိဇောရဲ့တရေကိုကျမတို့ကြည့်လိုက်တဲ့အခါမှာပုထုဇဉ်နဲ့တိခဆိုရင်မဟာကုသိုလ်ညာတန်လေးဖယားယဟန္တာဆိုတဲ့အတိခဆိုရင်မဟာကရိယာညာတန်လေးမှတ်မိရဲ့နော်တခအပနာဇောဆိုတဲ့အခါမှာဇာနဝီထိမှာပါနေမဲ့အပနာဇောသည်ဇံဇောပဲရှိမှာပေါ့ဟုတ်ရဲ့လားရှင်ဇံဇောသည်ရှေးဥစွာဇံရရင်အာရိကံမိကဇံဇောတချေရာပြီးဇံကိုဝင်စားရင်ဇံဇံဟုအကျိန်သူ့အတူတကြိမ်ပဲဖြစ်ဖြစ်အကျိန်များစွာပဲဖြစ်ဖြစ်အရေးမကြီးဘူးကျမတို့ကတရေကိုပြန်ကြည့်ဇံဇောဆိုတာသည်မဟေကုတ်ကုသိုလ်ဇောရှိနိုင်တယ်မဟေကုတ်ကရိယာဇောရှိနိုင်တယ်မှတ်မိလားမေဃကုသိုလ်သောသည်ဘသူနဲ့ဆိုင်လေပုထုဇဉ်တိခနဲ့ဆိုင်မယ်ဖရာယဟန္တာဆိုရင်မေဃကကရိယာသောဖြစ်ရမယ်ဒါဆိုမှတ်မိလားဒါဆိုရင်ခေါင်းစဉ်ကကာမတိဇောနှောင်းအပနာဇောနှောင်းပုံမှာအပနာဇောဆိုတာဇံဇောအကြောင်းစပြောရင်ဇံဇောသည်မေဃကုသိုလ်သောလည်းရှိနိုင်တယ်လောကုတ္တရာမေဃကုသိုလ်ဇောလည်းရှိနိုင်တယ်မေဃကုကရိယာဇောလည်းရှိနိုင်တယ်အပနာဇောရေကဇံနဲ့ဆိုင်တာဒီ18ပါပဲရှိနိုင်တယ်ဟုတ်လားရှင်တခါမေဃကုသိုလ်ဇောကဘသူနဲ့ဆိုင်လဲပုထုဇဉ်တိခနဲ့ဆိုင်မယ်မေဃကရိယာဇောကယဟန္တာဆိုတဲ့အတိခနဲ့ဆိုင်မယ်ဟုတ်လားရှင်ဒါဆိုရင်အပနာဇောတော့ဟုတ်ပါပြီသူရဲ့ရှေးကကာမတိရိဇောကိုပြောပါဆိုရင်ကာမတိရိဇောသည်ပရိကံဥပ္ပစာအနုလုံဂုတ္တရဘူတိကာမတိရိဇောမန္တဆို၄ချိန်တိခဆို၃ချိန်ဒါတွေလည်းရနေပြီအဲ့ဒီမှာကာမတိရိဇောသည်ပုရုဇဉ်တိခဆိုရင်ဘာဖြစ်ရမလဲမဟာကုသိုလ်ညာတန်လေးဖရာယဟန္တာဆိုရင်မဟာကုသိုလ်ညာတန်လေးဒီတိရသလားဒါဆိုရင်လွယ်အောင်ပြောရင်ကာမတိဇောနှောင်းအပနာဇောနှောင်းပုံမှာဇာနဝီထိအတွေ့ကာမတိဇောသည်မဟာကုသိုလ်ညကာမဇာနဝီထိအတွေ့ကာမတိဇောရဲ့နာမည်လေးအရင်ပြောရင်ပရိကံဥပ္ပစာအနုလုံဂုတ္တရဘူးဟုတ်ပြီနော်ဇာအပနာဇောဘက်ကပြောရင်ဇာနဝီထိအတွက်အပနာဇောမှာဇံဇောလားမေဇောလားဖို့ဇောလားဇံဇောအဲ့ဒီတော့ကာမတိရိဇောရဲ့နာမည်မှာပရိကံဥပ္ပစာအနုလုံဂုတ္တရဘူးအပနာဇောရဲ့နာမည်မှာဇံဇောမေဇောဖို့ဇောတွေကဇံဇောပဲယူရမယ်ရှင်းလားဒါဆိုရင်ကာမတိရိဇောကပရိကံဥပ္ပစာအနုလုံဂုတ္တရဘူးအပနာဇောကဇံဇောဒါကတရားနာမည်တရေကိုကောက်တဲ့အခါအခုကျမတို့ကတရေကိုကောက်ရမယ်တရေကိုကောက်တဲ့အခါကာမတရေဇောရဲ့ပရိကံဥပ္ပစာအနုလုံဂုတ္တရဘူးရဲ့တရေကိုကနှစ်မျိုးရှိနိုင်တယ်မဟာကုသိုလ်ညာတန်လေးလည်းရှိနိုင်တယ်မဟာကရိယာညာတန်လေးလည်းရှိအပနာဇံဇောမှာလည်းတရေကိုနှစ်မျိုးရှိနိုင်တယ်မေဃကုသိုလ်ဇော၉ပါးနဲ့မေဃကရိယာဇော၉ပါးလွယ်လွယ်မှတ်ရင်
ကရိယာဆိုတာဖယားယဟန္တာနဲ့ပဲစိုင်းတာဆိုရင်ကျန်တဲ့ကုသိုလ်တွေပုထုဇဉ်နဲ့တိခါနဲ့စိုင်းတယ်လို့မှတ်လိုက်စာချက်ပြီးဖြစ်ပြီပေါ့ဒါဆိုရင်မဟာကရိယာညာတန်လေးတွေဘုသူ့ရဲ့ကာမတိအစောလေဖယားယဟန္တာတို့အတိခပုဂ္ဂိုလ်ရဲ့ကာမတိအစောမဟေကုတ်ကရိယာ၉ပါးတည်လေဖယားယဟန္တာတို့ရဲ့အပ္ပနာဆံစောဟုတ်လားရှင်ဒါဆိုရင်ကြက်နေတဲ့မဟာကုသိုလ်ညာတန်လေးနဲ့မဟေကုတ်ကုသိုလ်၉ပါးသည်ပုထုဇဉ်နဲ့တိခါတို့ရဲ့ကာမတိရိဇောနဲ့ဒီတိရပြီနော်ဒီတိရလားခက်လားကျမတို့ကအဲ့ဒါကိုအပိုင်ကြက်ပြီးခုနဇေယဆီမတ်တော်ကြီးဝင်းချတဲ့ဇေယလေးကိုထည့်လိုက်ရင်ဓမ္မမိတ်ဆွေတို့ရပြီးသားဖြစ်နေလိမ့်မယ်အခုတော့မရသေးဘူးဒီချစ်ခြေတော့မင်းရှိအောင်ကဲဇာနာဝီတိပြီးသွားရေမေဃဝီတိကိုသွားမယ်မေဃဝီတိမှာနှစ်မျိုးရှိတယ်ဟုတ်လားရှင်သောတာပတ္တိမေဃဝီတိရဲ့အထက်မေဃဝီတိရဲ့ဟုတ်လားရှင်သောတာကပတ္တိမေဃဝီတိမှာကာမတေဇောရဲ့နာမည်မှာပရိကံဥပ္ပစာအနုလုံခုတရပူအပနာဇောနှစ်မျိုးရှိနေတယ်သောတာပတ္တိမေဇောရေသောတာပတ္တိဖို့ဇောရေဟုတ်လားရှင်ဒီတိရတယ်နော်အဲ့ဒီမှာတရေကိုတန်းကြည့်ရင်မပရိကံဥပ္ပစာအနုလုံဂုတရပူတိဘယ်ပုဂ္ဂိုလ် level မှာပဲရှိသေးလဲပုထုဇဉ်အတိယပုထုဇဉ်နေရာမှာရှိမယ်ဒါကြောင့်ဂုတရပူနေရာကြရင်ပုထုဇဉ်အွယ်ကိုဖြတ်အရိယာအွယ်ဝင်တယ်လို့ဆိုရမှာဆိုတဲ့အတွက်ပရိကံဥပ္ပစာအနုလုံဂုတရပူနေရာသည်တိဟိဗုဒ္ဓစေနေရဟုတ်လားရှင်ပြီးရင်ဒါကြောင့်ပရိကံဥပ္ပစာအနုလောဂုတရပုနေရမှာတရေကိုကြည်လိုက်ရင်မဟာကုသိုလ်ညာတန်လေးပဲရှိမယ်ဘသူနဲ့ဆိုင်လို့လဲဗုဒ္ဓစေနဲ့ဆိုင်လို့ဟုတ်လားရှင်ဒါတိဟိဗုဒ္ဓစေလောအန်ဒစတရသိစီတော့ဒါဆိုရင်မက်ဇောတကြိမ်လို့ဆိုလိုက်တယ်မက်ဇောတကြိမ်ကထားလိုက်တရေကိုကြည်မက်ဇောတကြိမ်ဆိုမက်စိတ်ပေါ့ဒါဆိုစိတ်ကြည်89စိတ်ကြည်121မှာပြန်စဉ်းစားလိုက်ရင်သောတာပတ္တိမက်စိတ်တိစိတ်ကြည်89ပါးရဲ့မှာဆိုရင်တပါးတစ်ချိန်မဟုတ်ဘူးတပါးပဲရှိမယ်ဟုတ်လားရှင်လောကုတ္တရာစိတ်အကျယ်40ရဲ့မှာဆိုရင်သောတာပတ္တိမက်စိတ်တိ5ပါးရှိမယ်ဒါစိတ်အကျယ်ကပြောတာဟုတ်လားရှင်ဒီထိရောရလားဖိုလ်သော2ချိန်3ချိန်လို့ပြောရင်ဖိုလ်စိတ်တိလေစေခြင်းနဲ့မှတစိတ်အကျေကြရင်ငါပဲဖြစ်မှာပေါ့ဒီတိရောရလားဒီတိဆိုရင်ကြည်လိုက်ရင်သောတာပတ္တိမေဃဝီတိမှာပရိကံဥပ္ပစာနုလုံဂုတရပုဆိုတဲ့ကာမတိရိဇောအဆင့်တိပုထုစဉ်သောတာပတ္တိမေဇောတကြိမ်ကြရင်သောတာပတ္တိမေပုဂ္ဂိုလ်သောတာပတ္တိဖို့ဇော2ကြိမ်3ကြိမ်ဆိုသောတာပတ္တိဖို့ပုဂ္ဂိုလ်လည်းဖြစ်သွားပြီးသောတာပန်လည်းဖြစ်သွားပြီဟုတ်လားရှင်သောတာပန်ဖြစ်သွားရင်တဂရာကံဆက်တက်ဖို့ဆိုအထက်မေဃဝီတိကိုသွားမှာမဟုတ်ဘူးလားရှင်အထက်မေဃဝီတိမှာကာမတိဇောတိပရိကံဥပ္ပစာအနုလောဝေါဒံဖြစ်သွားတယ်ကုသရဘူးမလာတော့ဘူးဝေါဒံဝေါဒံဆိုတာအနွယ်ဖြတ်တာမဟုတ်အလွန်ဖြူစင်တာဘာကြောင့်လဲကာမတိဇောနေရာမှာသောတာပန်အထက်မေဇောနေရာကြာရင်တဂရာကံကူးတော့မယ်အထက်မေဇောဖို့ဇောပြီးရင်တဂရာကံကနေအနာကံအနာကံကနေယဟန္တာကူးကြမှာဖြစ်တဲ့အတွက်ဟုတ်ရဲ့လားရှင်အထက်မေဃဝီတိမှာပရိကံဥပ္ပစာနုလုံဝေါဒံပြီးရင်အထက်မေဇောမှာတကယ်လို့တဂရာဂါမိမေဇောဖြစ်ခဲ့မယ်ဆိုရင်ဒီဘက်ကပရိကံဥပ္ပစာအနုလုံဝေါဒံနေရာမှာမာကုတ္တညာတန်လေးမှာဘယ်စဘယ်ပုဂ္ဂိုလ်လဲသောတာပန်ပုဂ္ဂိုလ်ဒါဆိုရင်သောတာပန်ပုဂ္ဂိုလ်ကနေပြီးတော့တဂရာဂါမိမေ့ရသွားရင်တဂရာဂါမိမဲ့ပုဂ္ဂိုလ်တဂရာဂါမိဖို့သော2ချိန်3ချိန်ဆိုရင်တဂရာဂါမိဖို့ပုဂ္ဂိုလ်တဂရာကံဖြစ်သွားပြီအဲ့ဒီကနေအနာကံဖြစ်ဖို့ဆိုရင်သူလည်းအနာဂါမိမေဃဝီတိဖြစ်ရမှာမဟုတ်ဘူးလားဒါဆိုရင်အနာဂါမိမဲ့ရတဲ့အခိုက်မှာအနာဂါမိမဲ့ပုဂ္ဂိုလ်ဖို့ရသွားရင်အနာဂါမိဖို့ပုဂ္ဂိုလ်အနာကံအနာကံနေယဟန္တာကူးမယ်ဆိုရင်အနာဂါမိအရဟတမေဃဝီတိသွားမှာမဟုတ်ဘူးလားဒါဆိုရင်ဒီနေရာမှာအရဟတမေမှာမေပုဂ္ဂိုလ်အရဟတဖို့ကြရင်ဖို့ပုဂ္ဂိုလ်လို့သွားမလားမသွားဘူးလားဒါဆိုရင်ယဟန္တာအနေဆက်သွားမယ်မေဃဝီတိ
မရှိဘူးဆိုရင်အထက်မကဝီတိဒီဘယ်ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်ကူးတယ်လဲလို့ကြည့်သောတာပန်ကနေတဂရာဂံကူးတာရှိမယ်တဂရာဂံကနေအနာဂံကူးတာရှိမယ်အနာဂံကနေယဟန်ဒီထိပြလားရတယ်နော်စာမေးပွဲမှာပုထုဇေမသောတာပန်ဖြစ်ကူးပြောင်းသောဝီတိလို့ချပြပါဆိုရင်သောတာပတိမကဝီတိသောတာပန်အရိယာမှတဂရာဂံအရိယာတို့ကူပြောင်းသောဝီထိကိုချပြပါဆိုရင်တဂရာဂามိမေဃဝီထိတဂရာဂံအရိယာမှအနာဂံအရိယာစင်းတို့ကူပြောင်းသောဝီထိကိုချပြပါဆိုရင်အနာဂံအရိယာမှယဟန္တာဖြစ်ကူပြောင်းသောဝီထိကိုချပြပါဆိုရင်ဓမ္မမိတ်ဆွေတို့အဲ့ဒီလောက်သိသွားတာကျွန်မအယံဝမ်းပါတယ်နော်ဓမ္မမိတ်ဆွေတို့ဘာဖြစ်လို့လဲဆိုကျွန်မတို့စာသင်သားဘဝတွေတော့အဲ့လိုမသိဘူးဒီလိုပဲကြက်တယ်စာမေးပွဲမှာလည်းအဲ့ဒီလောက်မှမမေးတာမဲ့စောဘယ်နဲ့ချိန်ဖို့စောဘယ်နဲ့ချိန်ဒီလောက်ပဲခုလည်းမင်းမမေးလို့တင်တာမဟုတ်ဘူးတက်အောင်တင်ပေးခဲ့တာเนาะဓမ္မမိတ်ဆွေတို့ ਨੇ ကျမ ਨੇ ဒီနေ့စုံခွင့်ရသွားတဲ့အချိန်မှာကျမလည်းဒါကို record တန်ခဲ့ခြင်းလို့ recording ပြန်လုပ်နေတာဖြစ်တဲ့အတွက်ဓမ္မမိတ်ဆွေတို့လည်းသိအောင်ပြောပေးသွားတာဆိုဓမ္မမိတ်ဆွေတို့တော်တော်လေးခုလို့သိခွင့်ရတာဝမ်းသာပါဓမ္မမိတ်ဆွေများစာမေးပွဲအတွက်မေးမှမဟုတ်လို့တင်တာမဟုတ်ဘူးတက်အောင်တင်သွားတာဟုတ်ပါလားဒီနေ့ပဲဆရာတော်ကြီးတပါအလားအဘိဓမ္မာပိုင်းဆိုင်ရာ post လေးတစ်ခုကိုတင်တယ်တန်ဃာတော်ရှင်သူမြတ်ကြီးတဲ့အဘိဓမ္မာလေ့လာဖို့ဆိုရင်နဲ့စာသင်သားတွေဒီအစစ်လေးစင်ကြော်ဖြတ်ရတယ်တဲ့နံပါတ်1ကပါဠိကျရတယ်တဲ့နံပါတ်2ကအနက်တေးရတယ်တဲ့နံပါတ်3ကအဓိပ္ပာယ်ပြန်ရတယ်တဲ့နံပါတ်4ကသယုတ်ခွဲရတယ်တဲ့အဲ့ဒီမှာအဘိဓမ္မာဒီတဲ့ဘာအရေးကြီးဆုံးလဲဆိုတော့သယုတ်အရေးကြီးဆုံးတယ်သယုတ်ကိုတက်ဖို့တန်ဃာတော်များရဲ့ရှေးစာသင်နည်းကအဆင့်830ဆင့်ကိုကြောဖြတ်ရတယ်။အဲ့ဒီ830ဆင့်ဒီဒီတရုတ်ကိုနားလည်ဖို့ရှေးရနေထောက်ကူတာပဲ။ဒါရှေးယိုနည်းစနစ်။အဲ့ဒီလိုနည်းနဲ့တန်ဃာတော်ရှင်သူမြတ်တွေနှစ်ပေါင်းများစွာသင်နေတာတော့9နှစ်လောက်အနည်းဆုံးသင်တာတော့မကြေကြဘူးတဲ့။အခုလူပုဂ္ဂိုလ်တွေတဲ့။ရှေး300ဆင့်ကိုမသင်မဲနဲ့နောက်ဆုံးတစ်ဆင့်ကိုကြောသင်နေတာတော်တော်တက်ကြတယ်တဲ့။ဟုတ်လား။ဒါကြောင့်ကျမတို့ရဲ့စာသင်နည်းကပါဠိတော်မတက်ပေမဲ့အခုကျမတို့အဲ့လိုလေလွယ်လွယ်ကူကူပြောနိုင်တာလေကျမတို့အတွက်ဒုတိယကဘာစစ်ကြီးအချိန်တုန်းကစစ်ဘေးဒဏ်ခိုးလုံရင်းနဲ့ဇယားနည်းစနစ်တွေတည်ထင်ပေးခဲ့တဲ့ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားရဲ့ဇယားနည်းပဲအဲ့တော့ဆရာတော်ကြီးတွေကလေသူ့ရဲ့ကျွမ်းကျင်တဲ့အလိုက်ကျမတို့အဘိဓမ္မာသင်ချိုလွယ်ကူအောင်လုပ်ပေးကြတာမဆိုရင်ဆရာတော်ဘုရားကြီးကမဆိုရင်နည်းနော်အခုကျမတို့ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားကြီးကလည်းဇယားနီးလေဒီဆရာတော်ဘုရားကြီးကြတော့လေပရမတ်ထတန်ခိန်နီးနီးစနစ်တွေမျိုးစုံနဲ့မိမိတွန်းကျင်နာတွေကိုနောင်လာနောင်သားကျမတို့လိုနှောင်းလူတွေအတွက်ထားပေးခဲ့တာဒါကြောင့်ကျမတို့တွေကလွယ်လွယ်ကူကူနဲ့ရိုးရိုးပါဠိလည်းမတက်ဖဲနဲ့ငါးနှစ်တောင်အချိန်ပေးเสียငါးနှစ်ကလည်းနေ့တိုင်းနော်နေ့တိုင်းနော်ငါးနှစ်ကနေ့တိုင်းစာဝါလိုက်ရတာအဲ့ဒါကျမတို့ကနေ့တိုင်းလည်းမသွားဘူးငါးနှစ်လည်းအချိန်မကုန်ဘူးတနေ့သေးတော်မှစနေတနင်္ဂနွေနှစ်ရက်ပဲဟုတ်လားတနေ့လုံးလည်းမဟုတ်ဘူးအချိန်ပိုင်းလေးနဲ့တနေ့လုံးလားဆိုတော့လေမေလကနေအခု November ဆိုရင်ပြီးပြီလေတကယ်စာသင်နည်းဆို October မှာစကုန်ပြီလေဟုတ်တယ်လားကျမတို့အခု November တော့မကူးသွားပဲနဲ့အကုန်ကိုယ်စီပြတ်နေပြီ November နဲ့ December စာမွေးဝင်မှာမဟုတ်လို့ကျမတို့က revision class တွေထားပေးတာဆိုကျမတို့ရဲ့စာသင်နည်းကအများကြီးခရီးရောက်လားမရောက်ဘူးလားအဲ့ဒီရောက်တာကိုတန်ဖိုးထားမှာနော်ဒါကြောင့်ရှင်လိုက်တဲ့အခါကြာရင်နှစ်ပေါင်းများစွာပါဠိတွေလည်းကျက်အနက်တွေလည်းတေးပြီးတော့ဗဇက်ကလည်းပါဠိတွေနှုတ်တွေတွတ်တွတ်ရနေတဲ့ကိုရင်လေးတွေဆရာလေးတွေနော်တိလရှင်ဆရာလေးတွေနဲ့ကျမတို့လူတွေနဲ့ပြိုင်ဖြေရတဲ့အခါကြာရင်ကျမတို့လူတွေကမြန်မြန်မိကုန်းနေဖြေနိုင်သွားတယ်အဲ့ဒါဘာလဲဆိုကျမတို့ရဲ့နေ့စနစ်ကဒါရိုက်ရောက်သွားတာဟိုမှာကပါဠိကျက်နားလေလေမလဲလေပါဠိအလွတ်ကျက်ပြီးရင်တလုံးချင်းရဲ့အနက်တွေတေးတယ်ဆိုတာကျမတို့အင်္ဂလိပ်စာလိုပဲပေါ့ meaning စိတ်လောက်ရတာနော်ပြီးတဲ့အခါကျလို့ရှိရင်သူ့ရဲ့ sentence like ဟလာအဓိပ္ပာယ်ပြန်ရတယ်ပြန်ပြီးတော့မှတယုတ်ခွဲတဲ့အစဉ်ဆိုကျမတို့နေ့စနစ်ကမြန်လားမမြန်ဘူးလားဒါကြောင့်အခုအဲ့ဒါကိုတန်ဖိုးထားလိမ့်မယ်အခုလေဒီနေရာမှာအထက်မကဝီတိဆိုကျမတို့ကစာပဲကျက်လိုက်တာအထက်မကဝီတိဖြစ်ပေါ့အခုဆိုရင်သောတာပန်ကနေတဂရာဂံကူးတာတဂရာဂံကနေအနာဂံကူးတာအနာဂံကနေယဟန္တာကူးတာဖြစ်တဲ့အတွက်မေဃဝီထီကိုကြည့်ရင်သောတာပတိမေဃဝီထီသည်ပုထုဇဉ်နဲ့ဆိုင်တယ်ဟုတ်လား
ဒါကြောင့်ဘုဒ္ဓဇင်ဘဝကနေပြီးတော့ဘုဒ္ဓဇင်ဘဝကနေပြီးတော့သောတာပန်အဖြစ်ကိုကူးပြောင်းဖို့ဆိုတာဘုဒ္ဓဇင်ရနိုင်တာဒီအလွန်ဆုံးသောတာပတိမဲ့ဖေးရနိုင်တယ်ဒီအဆင့်ထိဒီဘုဒ္ဓဇင်ကကူးရတာဟုတ်လားဒါကြောင့်ကုသရဘူးရဲ့နောက်မှာဘုဒ္ဓဇင်အနွယ်ကိုဖြတ်အရိယာအနွယ်ကိုဝင်တဲ့အတွက်အဲ့ဒီကုသရဘူးဒီဘုဒ္ဓဇင်ဘဝရဲ့နောက်ဆုံးစိတ်ကောမဟုတ်ဘ
ยานัยนาตอดาปฏิเมเพตอดาปฏิเมเลยะตวาโยพุทธุสินนัมเมเปี่ยวปิรอตอดาปฏิเมปกุเปียงตวาบิอริยะนัมเมเปียงตวาบิปิราเนตอดาปฏิเมกะเนสักกุตวามาบาเลตอดาปฏิโพตบอบ่าวบิเนาะดาโซยิงพุทธุสินบวะเนวิปัตตนาเตยะโออาถุ่นไหนมะดาเลยตอดาบันเพกุกูไหนเนเฮ่ยลาสิน ဘုဒ္ဓဇင်ဘဝမှာဆရာလိုလားမလိုလားကျင်းတယ်လိုတဲ့အတွက်အရူပဘုံမှာတိဟိဘုဒ္ဓဇင်ကြီးဘဝနဲ့တွားရှိနေအောင်တော့ကဘာပေါင်း၈000လေးတောင်ကြီးအသက်ရှင်နေအောင်တော့ဘုဒ္ဓဇင်ဘဝနဲ့တွားရှိတဲ့တိဟိဘုဒ္ဓဇင်အရူပဗြဟ္မာကြီးတိသူ့မှာနားဆိုတာမရှိရုပ်ဆိုတာဘာမှမရှိတဲ့အတွက်ဖျားရှင်ကိုလည်းဖုလို့မရဘူးဖျားဟောတဲ့ วิปัตตนาอภิธรรมเตยารีเลนาลุไม่ยะบลุเตยาไม่ยะเมสุราเสียไม่ใช่เวกูโลไม่ยะเดตั่วอรูปะบုံมาปุถุสินบวะเนตั้วลุยะดอตอดาบันผิดลุไม่ยะเดตั่วอรูปะบုံมาตอดาปฏิเมไม่ยะสุราธรรมไม่สวยโลปะเก็งบายวิถุติงหะมาไม่ตินหะอูล่ะปะเก็งไมวิถุติงหะมา อรูปะบုံมาผิดနိုင်นาติหาริยะวิถุยันคามีเวเลยဟုတ်တယ်လားหาริยะวิถุยันคามี42ติอกุโต44ပါးရဲ့ဘေးနှစ်ဖက်လောဘမှု8မောမှု2ဟုတ်ရဲ့လားအာဟိတ်သေးကတိမနောရွာရာဝဇန်တိကာမဒေါမနနှစ်ဆက်လေးဘေးနှစ်ဖက်မဟာကုသိုလ်ကရိယာ14 รูปะစိတ်အကုန်ချံအရူပတွေကလည်းဘေးနှစ်ဖက်အရူပကုသိုလ်ကရိယာ8ပြီးရင်သောတာပတိမေမယဘဲနဲ့ အထက်လောကုတ္တရာခုနှစ်ဟုတ်လားအရူပဗြဟ္မာတိဗဒောမှာပုထုဇဉ်ဆိုရင်သောတာပတ္တိမက်မရှိတဲ့အတွက်အရူပ၄ဘုံမှာသောတာပတ္တိမက်ပုဂ္ဂိုလ်မရှိဘူးဆိုတာပုဂ္ဂိုလ်ကြရင်သင်ရအောင်မယ်အဲ့ဒါအခုဒီကနေထည့်ပြောတာဒါဆိုရင်အရူပဘုံမှာသောတာပတ္တိမက်မရှိပေမဲ့လူဘုံနဲ့ဘုံရူပဗြဟ္မာဘုံနေမှာသောတာပန်ဖြစ်သွားပြီးတော့ဆိုတော့သောတာပန်ဖြစ်သောတာပတ္တိဖြစ်သွားပြီလေ တောဒဗံဖြစ်ပြီးတော့အရူပဇံဆက်ရသွားရင်တော့အရူပဘုံမှာတောဒဗံအပြင်နဲ့ကူးသွားတာအောင်မရှိဘူးလားအဲ့ဒီလိုကူးသွားတဲ့တောဒဗံအရိယာများကြတော့ဖျားစီရတရားမနာရမယ်သူရထားသောတရားဒီမြတ်စွာဘုရားလည်းဟောတယ်ငါဘုရားဟောသောတရားဒီတင်တို့အတွက်ဆရာအသွင်ရှိလိမ့်မယ်ဆိုတဲ့အတွက်တောဒဗံအရိယာတယောက်ဒီတဂရာကံ အနာဂံယဟန္တာဖြစ်ကိုသူလျှောက်ထားတဲ့ဝိပဿနာလမ်းကြောင်းနေပဲသူဆက်လျှောက်သွားရင်အရူပဘုံမှာသောတာပန်ဖြစ်ရောက်သွားရင်တဂရာဂံလည်းဆက်တက်လို့ရတယ်အနာဂံလည်းဆက်ဖြစ်လို့ရတယ်ယဟန္တာအဖြစ်ဖြစ်ပြီးတော့လေပရိနိဗ္ဗာန်ဆန်သွားနိုင်တယ်ဒါကြောင့်အရူပ၄ဘုံမှာသောတာပတ္တိမက်ကလွဲရင်သောတာပတ္တိဖို့ပုဂ္ဂိုလ်ဆိုတဲ့သောတာပန်လည်းရှိတယ်တဂရာဂါမိမက်ဖို့အနာဂါမိမက်ဖို့အရဟတ
င်ပုပ်ကိုအပြားဆိုတာသင်ရတော့မယ်နော်လောကကြီးမှာပုပ်ကိုဘယ်နှယောက်ရှိသလဲဆိုတဲ့အကြောင်းအာလူကြီးတန်း60တွေတန်း100တွေကြိုက်တဲ့လောက်ပြောချုံလိုက်ရင်ဒီပုပ်ကို12ယောက်ကပုထုဇဉ်နဲ့အရိယာလွယ်လို့ဘာမှမရှိတဲ့အကြောင်းသင်ရလိမ့်မယ်အဲ့ဒီ ያ တွေတင်ရင်လေဘဲပုံနေမှာဘဲပုတ်ကိုရတယ်လဲဆိုအခုဒါဒီနေရာနေကျွန်မထောက်ပြနေတာသောတပတ္တိမဖြစ်ဖို့ယံမှာဘဲပုတ်ကိုအစင်းရကူရလေပုထုဇဉ်ဘဝကနေကူရတာဖြစ်တဲ့အတွက်သောတပတ္တိမကဝီထီသည်ပုထုဇဉ်ကနေသောတပန်အဖြစ်ကိုကူပြောင်းတဲ့ဝီထီတဂရာဂါမိမကဝီထီသည်သောတပန်ကနေကူပြောင်းတဲ့ဝီထီအနာဂါမိမကဝီထီသည်တဂရာဂံကကူပြောင်းတဲ့ဝီထီအရဟတမကဝီထီသည်ဒါဆိုရင်မကဝီထီ၄ခုစလုံးကိုကြည့်ယဟန္တာတွေသည်မကဝီထီတွေမဆိုင်တဲ့အတွေ့ယဟန္တာပုဂ္ဂိုလ်တွေမှာမက်စော20လုံးဝမဖြစ်ဘူးပုထုဇဉ်မှာသောတပတိမက်စော5ဖြစ်နိုင်တယ်ဟုတ်သလားတဂရာဂံမှာသောတပန်မှာတဂရာဂါမိမက်တွေ
တဂရာဂာမိဖို့တွေဆက်ဖြစ်မယ်အဲ့ဒါတွေဆက်လေ့လာရအောင်မယ်သဘောပေါက်သလားအဲ့ဒါကြောင့်ဒီနေရာလေးဆိုရင်တရေကိုကျမတို့ကြည်ကြရင်ဘုဒ္ဓဇင်ကနေကုပြောင်းတဲ့သောတာပတိမေဃဝီထိမှာပရိကံဥပ္ပစာအနုလုံကိုတရဘူးနေရာတိဘုဒ္ဓဇင်ဖြစ်နေတာဖြစ်တဲ့အတွက်တရေကိုကောက်ရင်မဟာကုသိုလ်ညမဟာကုရွေမလားမဟာကရိရွေမလားစဉ်းစားเสียရကာမတေဆိုဒီနှစ်ခုပဲရှိတယ်ဆိုပုဂ္ဂိုလ်လှမ်းကြည့်ပြီးတော့ရွေးတာလေပုထုဇဉ်ဖြစ်တဲ့အတွက်ပရိကံဥပ္ပစာအနုလောကုတ္တရဘူးတိသောတာပတိမက်ဇောတကြိမ်မှာတရေကိုကောက်ရင်သောတာပတိမက်စိတ်အကျဉ်းတစ်ပါးတော်၎င်းသောတာပတိမက်စိတ်အကျယ်၅ပါးတော်၎င်းဒါဆိုရင်စာရပြီနော်အဲ့ဒါဟုတ်ပဲဇေယျကိုရနေပြီနော်ဆက်တက်မယ်အထက်မကဝီထိကိုကြည့်ရင်ဟဲ့လားသောတာပန်ဖြစ်တဲ့ပရိကံဥပ္ပစာအနုလုံဝေါဒံနေရာကသောတာပန်ဖြစ်တဲ့အတွက်ကုညာတန်လားကရိညာတန်လားကရိညာတန်ဒီဖရာယဟန္တာနေပဲဆိုင်နေကျန်နာနာဒီကုညာတန်ကြီးပဲသောတာပန်ဖြစ်တဲ့အတွက်ပရိကံဥပ္ပစာအနုလုံဝေါဒံဆိုရဲကာမတေဇောရဲ့တရေကိုမှမဟာကုသိုလ်ညာမဟာကုသိုလ်ညာတန်သောတာတဂရဂါမိမက်ဇောတကြိမ်လို့ပြောရင်မက်ဇောသည်အကျဉ်းတပါအကျယ်၅ပါးတခါတဂရဂါမိမေဃဝီထိမှာလဲပရိကံဥပ္ပစာနုလိုဝေါထံနေရာသည်မာကုတုတဂရဂံဖြစ်တဲ့အတွက်မာကုတုညာတန်လေးဒီဘက်မှာအနာဂါမိမက်ဇောတကြိမ်သည်မက်စိတ်သည်အကျဉ်း၁အကျယ်၅အနာဂါမိမေဃဝီထိကြလို့အရဟတမေဃဝီထိမှာပရိကံဥပ္ပစာအနုလိုဝေါဒံနေရာမှာအနာဂံဖြစ်တဲ့အတွက်တရေကိုသည်မာကုတုညာတန်လေးဒီဘက်မှာအရဟတမေဇောတကြိမ်ဆိုရင်မက်စိတ်သည်အကျဉ်းတိအကျေငါဒီထိကိုရသလားဒါဆိုရင်အထက်မေဃဝီထိဒီမှာပရိကံဥပ္ပစာအနုလိုဝေါဒံသည်မာကုတုညာတန်လေးဒီဘက်မှာအထက်မေဇောတကြိမ်လို့ပြောရင်အထက်မေဇောသည်အကျဉ်း၃ပါအထက်မဲဇောသည်အကျဉ်းသောအကျယ်15လို့မြင်ရမယ်အထက်မဲဇောသည်အကျဉ်းသောအကျယ်15ဒီတိကောရသလားရသည်ခက်ရလားခက်လားမခက်ဘူးဒီတိုင်းမကြည့်အောင်ကျမအချိန်ပေးထားတာလက်မြက်မြက်လေးနဲ့ကူးနေရတယ်ဓမ္မမိတ်ဆွေတို့အဲ့ဒီလိုကူးထားမှကိုစာပြန်ချက်ရမှာပေါ့အဲ့တော့ကူးဆိုမှကူးမှကူးလို့အချိန်မပေးတော့ဘူးဘဲဓမ္မမိတ်ဆွေတို့ lecture လိုက်တယ်ဆိုတာထိုင်နားထောင်နေလို့မရဘူးဓမ္မမိတ်ဆွေများလက်သွက်နေရတယ်ဟုတ်ဓမ္မမိတ်ဆွေများဖလားသမဘဝီထိဖလားသမဘဝီထိဆိုရင်ကာမတိရိစောသည်အနုလုံ၄ခြေအနောက်ကအပနာစောသည်ဖိုဖိုဟုအခြေများဖလားသမဘဝီထိကိုဖြစ်နိုင်တာသည်ပုထုဇဉ်လုံးဝမပေါ်သောတာပန်ရဲ့ဖလားသမဘတ်ဆိုရင်သောတာပတိဖလားသမဘတ်တဂရဂံတယောက်ရဲ့ဖလားသမဘတ်ဆိုရင်တဂရဂာမိဖလားသူ့နာမည်အတိုင်းသွားတယ်လို့မင်းကလည်းပြောသွားပြီအနာဂံတယောက်ဖိုလ်ဝင်စားမယ်ဆိုရင်အနာဂါမိဖလားသမဘတ်ယဟန္တာတပါဖလားသမဘတ်ဝင်စားမယ်ဆိုရင်အရဟတဖလားသမဘတ်ဖြစ်တဲ့အတွက်ဖလားသမဘတ်ဝီထီးသည်ဘယ်သူနဲ့မဆိုင်ဘူးလဲပုထုဇဉ်နဲ့လုံးဝမဆိုင်ဘဲနဲ့အရိယာနဲ့သာဆိုင်တော့ဘယ်အရိယာတွေနဲ့ဆိုင်လဲသောတာပန်အရိယာတဂရဂံအနာဂံဆိုတဲ့သစ္စာပုဂ္ဂိုလ်၃ယောက်ဟုတ်လားပြီးရင်အသစ္စာဆိုတဲ့ယဟန္တာဟုတ်ရဲ့လားဒါကြောင့်အနုလုံ၄ချိန်ဆိုတာဒီမန္တပုဂ္ဂိုလ်ဆိုရင်ကာမတေဇောတိပရိကံဥပ္ပစာအနုလုံကုတ္တရဘူးမလာတော့ဘဲနဲ့ဖလားသမဘတ်မှာကာမတေဇောဆိုတာအပ္ပနာရဲ့အရှိမရှိမတဲ့ကာမတေဇောတိအနုလုံ၄ချိန်တိခဆိုရင်အနုလုံ၃ခြေတရေကိုကြည့်တဲ့အခါကြရင်တိခပုံကိုယ်တွေဖြစ်တဲ့အတွက်သောတပန်ဆိုရင်သာသနာ့ဘုရားတဂရဂံဆိုရင်သာသနာ့ဘုရားအနာဂံဆိုရင်သာသနာ့ဘုရားယဟန္တာဆိုရင်သာသနာ့ဘုရားဒီဘက်ကဖို့ဖို့အကျိန်များစွာမှာသောတပန်ဆိုရင်သောတပတိဖို့သောအချင်းတိအကျေငါတဂရဂံဆိုရင်ဖို့အချင်းတိအကျေငါအနာဂံဆိုရင်ဒါဆိုရင်သောတာပန်တဂရဂံအနာဂံဆိုတာသိက္ခာပုဂ္ဂိုလ်ဟုတ်ဘူးလားသိက္ခာပုဂ္ဂိုလ်အတွက်ဒီဟာအရဟတဖို့သည်အမြင့်ဆုံးဆိုကြဒါကျန်နာသည်အောက်ဖို့ပေါ့ဟုတ်လားအောက်ဖို့သည်အကျဉ်းသုံးအကျယ်15ဟုတ်လားဒါဆိုရင်အရဟတဖို့သည်အကျဉ်းတိအကျယ်5ဆိုတော့အောက်ဖို့ဒီအကျဉ်းသုံးအရဟတဖို့ဒီအကျဉ်းတစ်ပေါင်းလိုက်ဖို့အကျဉ်းလေး
ဟုတ်လားအဖို့ဒီအကျေဆန်ငါရဟတ်တဖို့ဒီအကျေငါဆိုရင်ဖို့ဇောဒီအကျေ20ပေါ့ဖို့20ကိုခွဲလိုက်တာတိခ္ခာရရတာနဲ့ဖယားယဟန္တာရတာခွဲလိုက်ဖယားယဟန္တာရဟတ်တဖို့ဆိုရင်သူကလွဲတဲ့ကျန်တာတွေမှန်သမျှသည်အောက်ဖို့ပေါ့အဖို့ဖို့20ယူလိုက်ရင်အောက်ဖို့ဒီ15ရဟတ်တဖို့ဒီ9ဟုတ်လားတခါဒီဘက်ကကာမတေဆိုကြည့်တဲ့အခါတိခ္ခာရေဆိုရင်မာကုညာတန်လေးဖယားယဟန္တာဆိုရင်မာဂရိယဒီအထီကိုရလာဒါဆိုရင်မြင်ပြီနော်ကဲမြင်ပြီဆိုရင်ပညာဆမ်းပြီဘလောက်နားလေလေဆိုတာပညာဆမ်းမယ်ကျမစာကျင့်အဲ့လိုဖြစ်စီခေါင်းစဉ်ကဗာတဲ့လေကာမတိဟိသောနောင်အပနာသောနှောင်းပုံဆိုရင်ကာမတိဟိသောနဲ့ကဲ့ရဲ့ဒီအပနာသောပဲဖြစ်ရဟုတ်လားကာမတိဟိသောဒီနာမည်ဘယ်နှမျိုးလဲဇာနဝီထိမာဆိုဘယ်နှမျိုးလဲ၄မျိုးဒီဘာတွေလဲပညာစမ်းမီဆိုတဲ့အတွက်မှန်အောင်ဖြေရတော့မယ်နော်ဘလောက်နားလည်လဲဆိုတာကျွန်မလိုချင်တယ်ခုနရှင်းပြသွားပြီကာမတိဟိသောဇာနဝီထိမာကာမတိဟိသောနာမည်ဘယ်နှမျိုး၄မျိုးဒီဘာတွေလဲပရိကံရဲ့တရားကိုလဲမာကုတုညာတန်လေးဥပ္ပစာဇောရဲ့တရားကိုလဲမာကုတုညာတန်အနုလုံကလဲမာကုတုညာကုတရဘူးကလဲဒါပုထုဇဉ်တိခဖယယဟန္တာဆိုရင်ပရိကံဥပ္ပစာအနုလုံကုတရဘူးမှန်တွေ့သည်မာကရိယာညာဒီတိရတယ်နော်ပရိကံဒီကာမတိရိသောဟုတ်လားဥပ္ပစာကလဲဒါဆိုရင်ပရိကံဥပတ်ပရိကံဇောလေဥပတ်တီပင်ချုပ်မှဥပ္ပစာဇောဖြစ်ရတာမဟုတ်ဘူးလားဒါဆိုရင်ပရိကံဆိုတဲ့ကာမတိရိသောအရာပရိကံကိုယူလိုက်ရင်ပရိကံဆိုတဲ့ကာမတိရိသောရဲ့နောက်မှာဘာလာလဲဥပ္ပစာလာထားတဲ့အတွက်ဥပ္ပစာဒီလဲဘာပဲလဲဒါဆိုရင်ခေါင်းစဉ်ကကာမတိဟိသောနောင်အပနာသောနှောင်းရမယ်လို့ပြောထားတဲ့အတွက်ပရိကံကိုသာယူလိုက်ရင်ပရိကံကိုသာယူလိုက်ရင်ပရိကံဒီလေကာမတိဟိသောဥပ္ပစာကလည်းဒါဆိုရင်ခေါင်းစဉ်ပြောရင်ကာမတိဟိသောနောင်ကာမတိဟိသောနှောင်းပုံဖြစ်မှာပေါ့ဒါဆိုပရိကံယူလို့ဒါဆိုရင်ဥပ္ပစာယူမလားစဉ်းစားကြည့်ဥပ္ပစာကလည်းကာမတိဟိသောအနုလုံကလည်းကာမတိဟိသောဆိုရင်ဥပ္ပစာသောကိုကာမတိဟိသောယူလိုက်ရင်အနုလုံကလည်းကာမတိဟိသောဆိုရင်ခေါင်းစဉ်ဖြစ်တဲ့ကာမတိဟိသောနောက်အပနာသောမဖြစ်ဘူးပေါ့ဟုတ်လားဒါဆိုရင်အပနာသောနဲ့ကဲ့ရဲ့ကာမတိဟိသောယူမှမှန်မှာပေါ့ဒါဆိုရင်အပနာသောနဲ့ကဲ့ရဲ့သည်ကုတရဘူဒါဆိုရင်ဇာနဝီထိမာယူရမာတိကုတရဘူပဲဟုတ်တလားဒါကြောင့်ခေါင်းစဉ်ကကာမတေသောနောင်အပနာသောနှောင်းမှာဖြစ်တဲ့အတွက်ဒီအပနာသောနဲ့ကဲ့ရဲ့သည်ပရိကံလားဥပ္ပစာလားအနုလုံလားကုတရဘူလားကုတရဘူညင်အောင်ကြည့်အဲ့ဒါကုတရဘူပဲကောက်ရမယ်ဟုတ်ရဲ့လားဟုတ်လားဒါဆိုရင်ကုတရဘူသည်အပနာဇောရဲ့ကဲ့ရဲ့သွားတဲ့အခါမှာဂုတရဘူတိတရေကိုကြည့်ရင်ပုထုဇဉ်နဲ့တိခ္ဆိုရင်မာကုတုညာတန်လေးဖယားယဟန္တာဆိုရင်ဒါဆိုရင်ဓမ္မမိတ်ဆွေများခုနကူးထားတဲ့သူတွေဆိုရင်လဲဘာလေးကိုအယောင်ချေရမလဲကျမတို့စာသင်သားဘဝမရခဲ့ဘူးဓမ္မမိတ်ဆွေနားကိုမလဲခဲ့တာအလွတ်ချက်ခဲ့တာအလွတ်ချက်ပေမဲ့ကျမရဲ့ဖခင်ကကျမဆေးရပဲလေကျမဖခင်ကိုသွားမေးတာမေးတဲ့အခါအထက်ကိုရောက်တော့မှတိလိမ့်မယ်တဲ့တီးကားကြော်ကြရင်တိလိမ့်မယ်မမေးနဲ့တဲ့အဲ့ဒါနဲ့မမေးခဲ့ရအောင်ဒါမဲ့တီးကားကြော်ကြလည်းမသိဘူးတီးကားကြော်ကြလည်းမသိဘူးအဲ့ဒီအချိန်ကျတော့ကျမဖခင်လည်းမရှိတော့တဲ့အချိန်မေးလို့ဆရာဘဝမှာအဲ့ဒီအဖြေမသိဘဲနဲ့ရောင်းလေလေနဲ့အကြာကြီးသွားခဲ့တာသဘောပေါက်တယ်နော်ကျမမိတ်ဆွေကျမနဲ့ဆက်ဆက်တဲ့ဓမ္မမိတ်ဆွေတွေကလည်းတယောက်မှကျမကိုလာမမေးတဲ့အတွက်ကြောင့်ကျမချောင်းချောင်းလေးလေးနေရတယ်။သို့တော့မကြင်နဲ့ဘူး။နောက်တော့ကြတော့မှအော်အဖြေကဒီနားလေးနေရှိတာ။အဲ့ဒီအကြောင်းသိမယ်နော်။အဲ့ကြောင့်မြင်အောင်ကြည့်။အဲကျမဘဝမှာအဲ့ဒါနာကြည့်ချက်တစ်ချက်ရှိထားတယ်။
အဲ့ဒါတိရဘာလို့နာကျဲဆိုမတိလို့နော်အဖေကိုနာကြည့်တာမဟုတ်ဘူးဒီဟာလေးကိုကတ်ပြီးမတိလို့အဲကြောင့်ဂျပန်ခဏနာရွတ်တယ်ယဟန်ပုဂ္ဂိုလ်လူထိုထိုစာကိုကျင့်သုံးဤစာကားမှန်ဤညံမမိထိအောင်သူမသိတိန်လေးရဲ့နဲ့တယ်ကျင်းလေးရဲ့ကျဲကျမ်းဝယ်တကယ်ရှိယထာဘုဒ္ဓကြဖို့ရာဆရာရှာလီပြီဆိုအဲ့ဒီဆရာသည်သင်တဲ့ဆရာလည်းသင်ဆရာပဲမြင်တဲ့ဆရာကလည်းဆရာပဲကြားလို့သိသွားရင်လည်းဆရာပဲအချိန်သည်လည်းဆရာပဲအတွေ့အကြုံသည်လည်းဆရာပဲအမှားတွေလည်းဆရာပဲဘဝသည်လည်းဆရာပဲတခါတလေအသိပညာတစ်ခုရဖို့ငွေပျောက်သွားရတယ်ငွေရင်းလိုက်ရတယ်အဲ့ဒီဟာအနှိမ့်ဆုံးပဲငွေရင်းတာတဲ့ဟာလာအချိန်ရင်းရတာရှိမယ်တချို့အရှက်ပေးလိုက်ရတာတချို့အသက်ပေးလိုက်ရတာရှိလားမရှိလားအဲ့တော့ကျမတို့ရှေ့ရှေ့ရရှောက်သွားတဲ့သူတွေကကျမတို့ဒီအသည့်တွေတီးဖို့အများကြီးရင်းထားတာနော်ဒါကြောင့်ကျမဆိုအဲ့ဒါအချိန်ရင်းထားတာအခုဓမ္မမိတ်ဆွေတို့အလွယ်တကူသိအောင်ပြောပြတာအဲ့ဒီအကြောင်းအဖြစ်ထွက်တော့မယ်ကြည်ထားဒါကြောင့်ဇာနဝီတိမှာအပနာဇံဇောရဲ့ကတ်ရဲ့ဒီဘာဇောရှိလဲကုသရအဲ့ဒီ idea ဝင်မယ်မေဂဝီတိမေဂဝီတိမှာသောတာပတိမေဂဝီတိမှာကာမတေဇောတိပရိကံဥပ္ပစာအနုလုံကုသရဘူးအပနာဇောတိသောတာပတိမေဇောလည်းရှိတယ်ဖို့ဇောလည်းရှိခေါင်းစဉ်ကကာမတေဇောနာအပနာဇောနှောင်းပုံရွေးတာဖြစ်တဲ့အတွက်ကြောင့်ပရိကံဆိုတဲ့ကာမတေဇောယူလို့မရဘူးဒါဆိုရင်ပရိကံကိုယူလိုက်ရင်ဥပ္ပစာတိကာမတေဇောနာကာမတေဇောအနုလုံယူဥပ္ပစာကိုယူအနုလုံကလည်းကာမတေဇောကုသရဘူကိုယူမဲ့ဆိုရင်လည်းအနုလုံရဲ့နောက်မှာကုသရဘူဖြစ်တဲ့အတွက်ကာမတေဇောနာအပနာဇောနှောင်းပုံတွေကိုကြည့်ရင်ပရိကံဥပ္ပစာအနုလုံတွေမပါတော့ဘဲနဲ့ဘာလာတော့မလဲကုသရဘူဆိုလာပေါ်ပြီဟုတ်တလားသူ့ရဲ့နောက်မှာအပနာဇောတိနှစ်ခုရှိမယ်သောတပတိမေဇောလည်းရှိမယ်သောတပတိဖို့ဇောလည်းရှိမယ်ကာမတိဇောနာအပနာဇောနှောင်းပုံဖြစ်တဲ့အတွက်မဲ့ဇောယူရမှာလားဖို့ဇောယူရမှာသောတာပတိမဲ့ဇောယူမှသာလင်ကုသရဘူဆိုတဲ့ကာမတိဇောရဲ့နောက်မှာမဲ့ဇောလာမှာပေါ့ဖို့ဇောသွားယူရင်ကုသရဘူနောက်မှာသောတာပတိမဲ့ကလွဲ၍ဖို့ရမရှိဖို့ဇောဆိုတာဘာနဲ့ပဲဆိုင်လဲမဲ့နဲ့ဆိုင်တော့ဒီဖို့ကိုသာဆက်ယူရင်အပနာဇောနာအပနာဇောနှောင်းပုံဖြစ်မှာပေါ့ဒါဆိုရင်ဖို့ဇောယူเสียอ่ะမလို့ရင်ကာမတိဇောနာအပနာဇောနှောင်းပုံမှာကုသရဘူးရဲ့နောက်မှာရှိတာသည်သောတာပတိမဲ့ဇောငါပေါ့ဟုတ်လားဟုတ်တလားဟုတ်ရဲ့လားမေဂဝီတိမှာကုသရဘူးဆိုတဲ့ကာမတိဇောရဲ့နောက်မှာလိုက်နိုင်တာသောတာပတိမေဇောငါအချင်းဖယ်လိုက်တော့အကျေပဲယူကြစို့ဇာနဝီတိမှာကုသရဘူဇောရဲ့နောက်မှာလိုက်နိုင်တာသည်မေဟေကုဇံဇောဖြစ်တဲ့အတွက်တရေကိုကြည့်လိုက်ရင်မေကုကုသိုလ်ကရိယာ38သောတာပတိမေဂဝီတိမှာသောတာပတိမေဇောငါဒါကြောင့်ကုသရဘူဇောရဲ့နောက်မှာမေဂုတ်ကုသိုလ်ကရိယာ38ကဲသောတာပတိမေဇော9ရေပေါင်းလိုက်ရင်23ပါးသောအပနာဇောနှောင်းဤဆိုတာကြက်ဆရာမလို့ဘဲနဲ့အေးဆေးထွက်သွားတာပေါ့မြင်လားကျမတို့မမြင်ခဲ့တဲ့အတွက်ရွာလေခဲ့ရတာရွာလေတာမှကဘာမပတ်ယုံတမဲပဲနော်ကျမစောက်တည်းလဲရှာလိုက်ရတာစာအုပ်တွေရှာလိုက်တဲ့စာအုပ်တွေမှာမတွေ့ပဲနဲ့နောက်ဆုံးဒီဇာမပဲလာရှိမနေဘူးလားဒါကြောင့်အဲ့ဒီလိုနားလည်သွားတဲ့အချိန်ကစပြီးတော့ကျမကြောက်တော့ဇာမရှိတော့ဘူးတင်းကျို၉ဘိုင်းနဲ့ကဘယ်ဇာမှကျမမကြောက်တော့ဘူးသဘောပေါက်လားအဲတခုနဲ့တခုကတွင်းဆက်ကြီးပဲသွားတာဟိုကိုရီသွေးပြီးပြောတော့စကားလုံးဝမဟုတ်ဘူးเนาะဓမ္မမိတ်ရှိတိသွားစေချင်လားဒါကြောင့်ကျမဆရာဆရာမတွေလည်းအဲ့ဒီအမွေပေးနေတာဘယ်နှစ်ယောက်ရမလဲတော့မသိဘူးပေါ့ဓမ္မမိတ်ရှိကဲအထက်မြက်ကဝီထီမှာကြည်ရင်ကာမတိယဇောတိပရိကံဥပ္ပစာအနုလုံဝေါဒံအပနာဇောတိအထက်မြက်ဇောနဲ့ဖို့ဇောဆိုနားလည်နေရင်ကာမတိယဇောနံအပနာဇောနှောင်းဖို့ဆိုရင်
ဝေါ်ထံမဲယူရတော့မယ်ဟုတ်လားအနောက်ကအပနာဇောကလည်းမဲဇောရှိတယ်ဖိုဇောရှိတယ်ဘယ်ဟာပဲယူမလဲဒါဆိုရင်ဝေါ်ထံဇောနာအထက်မဲဇော15ပါးနှောင်းဤဆိုတာအဖြေထွက်သွားပြီပေါ့ခုနဆရာမတော်ရင်ဝင်းဆိုသွားတယ်လေကိုယ်တော်နောက်ဆုံးဇယားလေးလေကိုယ်တော်ဘူဇောနာ23ပါးသောအပနာဇောနှောင်းဤဟုတ်လားဝေါ်ဒန်ဇောနာ15ပါးသောအထက်မဲ့ဇောနှောင်းဤဆိုတာဘာကြက်မလဲကျမဆိုမကြက်ဘူးတမမိတ်ဆွေတို့ကြက်အောင်မလားမကြက်နဲ့ပေါ့မဖြေနိုင်မနေပါပေါ့သဘောပေါက်ပြီနော်အဲ့လို့ဆိုကြက်စရာမရှိဘူးနားလေရဲနော်ကဲဖလားသမဘဝီတိဖလားသမဘဝီတိမှာကာမတေဇောတိအနုလုံ၄ချိန်အပနာဇောတိဖိုဖိုဟုအကြိမ်များစွာအပနာဇောတိဖိုဖိုဟုအကြိမ်များစွာမှာသူ့ကဲ့ရဲ့ဖိုပဲယူမှာပေါ့ဒါဆိုရင်ကာမတေဇောတိဘယ်အနုလုံကိုယူမှာလဲအနုလုံကပထမအနုလုံဒုတိယအနုလုံတတိယအနုလုံမှာနောက်ဆုံးအနုလုံပေါ့ဟုတ်လားအနုလုံသည်တရားကိုကြည့်ရင်မဟာကုသိုလ်ညာတန်လေးလည်းရှိတယ်မဟာကရိယာညာတန်လေးလည်းရှိတယ်ဖို့ဇောကိုကြည့်ရင်ဖို့ဇောသည်အောက်ဖို့15ရောမရှိဘူးလားအရဟတဖို့9ရောမရှိဘူးလားအနုလုံဇောနောင်ဖို့ဇော20နှောင်းဤဟင်ဟုတ်လားလည်းမသိဟုတ်လားလို့ဟုတ်တယ်လားလို့ဟုတ်တယ်လားမဟုတ်တလားတော့မသိဘူးပေါ့နော်ဒီမှာကြည့်လိုက်ပါလား။ဟုတ်ဒီမှာကြည့်လိုက်ပါ။ကုသရဘူဇောနာမေဟဇာနာဝီတိမှာဆိုရင်ဒါကုသရဘူကကာမတေဇောလေအပနာဇောကိုပြောမှာမဟုတ်ဘူးလား။ကုသရဘူဇောနာဇာနာဝီတိဆိုရင်မေဟကုကုသိုလ်ကရိယာ18ဟုတ်ရဲ့လားရှင်မေဃဝီတိဆိုရင်ကုသရဘူနောက်မှာတောတပတိမေဃပဲရှိတယ်မဟုတ်ဘူးလားဒါကြောင့်တောတပတိမေဇောငါပေါင်းလိုက်ရင်23မှာတော့အပနာဇောနောက်ဤဆိုရုပ်ဆိုကြည့်ရင်ကုသရဘူဇောနာမေဟကုကုသိုလ်ကရိယာ18တောတာပတိမေဇောငါဘာ23ပါတော့အပနာဇောဟုတ်တလားအဲ့ဒါဟုတ်မဟုတ်ကိုကြည့်လိုက်ရင်ကာမတိဇောနောင်အပနာဇောနောင်ပုံမှာဇာနဝီထိမှာအပနာဇောနဲ့ကယက်ခကုတရဘူတောတာပတိမေဃဝီထိမှာအပနာဇောနဲ့တောတာပတိမေဇောနဲ့ကယက်ခကုတရဘူအထက်မကနဲ့ကဲ့ရဲ့ကဝေါ်ဒန်ဖလားဓမ္မဘတ်မှာအနုလုံဆိုပြီးတော့ဓမ္မမိတ်ဆွေများကာမတိရိတ်ဇောတိနာမည်3မျိုးပဲရှိတယ်ကုသရဘူးနာမည်ရှိမယ်ဝေါ်ဒန်နာမည်ရှိမယ်အနုလုံနာမည်ရှိမယ်ကုသရဘူးက2နေရာပါတယ်ဇာနဝီထိမှာလည်းပါတယ်သောတာပတ္တိမေဃဝီထိမှာလည်းပါတဲ့အတွေ့ဇာနဝီထိမှာကုသရဘူးရဲ့နောက်မှာဇံဇောဖြစ်တဲ့အတွေ့မေဃကုသိုလ်ကရိယာ၉မေဃသောတာပတ္တိမေဃဝီထိမှာကုသရဘူးရဲ့နောက်မှာကသောတာပတ္တိမေဇော၅ဖြစ်တဲ့အတွေ့ကုသရဘူးဇောနာဇာနဝီထိမှာမေဃကုသိုလ်ကရိယာ18သောတာပတ္တိမေဃဝီထိမှာသောတာပတ္တိမေဇောငါဘာ23မှာတော့အပနာဇောနောက်ခက်လားစာမေးပွဲမှာအရင်မေးတဲ့နေရာပါပဲကုသရဘူးနောက်မှာဘာလာလဲဆိုဘာမရှာတတ်ပဲနေမယ်ရှာတတ်ရင်လွယ်လွယ်လေးအဲ့တော့စာမေးပွဲကြမှာစာမနေ့ဖန်စာမေးပွဲဒီနေ့ညမကျက်ဖြစ်ဘူးဆိုပါဆိုဒီပိုင်းကြံသွားရင်စာမွေးခန်းထဲမှာတကယ်စာမွေးဖြည့်၄နာရီအချိန်ရမှာအဲ့ဒီ၄နာရီကြာရင်ကိုယ့်ဟာကိုယ်ဇရားလေးလှမ်းချပြီးတော့ဆွဲတွက်ရင်ရောမရဘူးလားလုံးဝမဖြည့်ဘဲနဲ့လှုပ်ရှားမလို့ဘူးနောက်ဇရားလေးမှန်းဆွဲပြီးတော့ဖြည့်ရင်တော့အောင်မှတ်တော့ရသွားမှာပဲသဘောပေါက်သလားခက်လားကဲနောက်တစ်ခုကြည့်မယ်အပနာဇောနဲ့ကဲ့ရက်ကကုသရဘူးရှိတယ်လို့ဝေါ်ဒံရောမရှိဘူးလားဒါဆိုရင်ဝေါ်ဒံရဲ့နောက်မှာလိုက်နိုင်တဲ့အပနာဇောကအထက်မဲ့ဇောမဟုတ်ဘူးလားအထက်မဲ့ဇောဆိုတော့တဂရဂါမိမဲ့အနာဂါမိမဲ့အရဟတမဲ့တဂရဂါမိမဲ့စိတ်အကျယ်ငါအနာဂါမိမဲ့စိတ်ကအကျယ်ငါ
Rahata Mega Achenga Sure Atwe Sanga Bado Ate Meso Now Iso Bidwa Opo Hogla Dasui Warden So Now Sui Warden Di Bemawe Pale Ate Mega Witi Mawe Pala Pide Atwe Warden Ye Now Ma Sanga Bado Ate Meso Now Isora Nalela Show me lying. Okay. Now the good gamma days or now, abanazo, now bonga. A new low, Mishula. A new low, Sura, Pladama Babe, she de Mola. A new low, now ma, daughter Betty Polepi nine. The Gragami Polepi nine. A Nagami Polepi nine. A Rahata Polepi nine. A dread. A new low, so now. Pozo, Nesse, now. Dinia, don't loan, don't jow, Majenai Mula. That's why it's just so good. Rabu so now, meh go kudo karia te se shi. A day when a boy in good rabu di sana witi male mabaula. Sana witi ma bado kudra budi kama so anwe ku pya mehe go so anwe ku win. How la? Mega witi ma kudra bu para tota badi mega ma we para pite etwe tota badi mega witi nai bado kudra bu yi adebe ma putu se anwe ku pya. When I pit a dre, a good rebudi, Same boema, we tiga good rebule, they made the low. Come a tan by male, good rebu, they made it, hola. Tomorrow the mammy sweet, she bade. I my mammy sweet, they all got dinner la tete, do mu da, say I win, like a bora. Like a bora, then I'm a devil. Do me mau, then I la bo, do I be a do I do a money. Same ones out. Do me mass, I jenny, a beer marry jenny, the chama. Come a time, my good rebusura to jibby. Jedeca, jarro, do narema, good rebusura, bale to teaching. Good sura ye, tarapu ye, naku boundala. Do me mow, do a damn jarra, good le jarlate, tarapu le jarre, that to get all good rebu do me deeply. Good net tarapu ness or good so in gauna, tarapu so in sauna. Gaumiro sauna, bale to teaching. Erane, to me mong, now Piosama, good rebus, she did, she had it, then and Tesuane, and he say yan savi to a ten and latte. Then enter the Cheyani, widow remedy to be doare. Obino, and a bea sales or good rebuasar. No, good rebune, tamabu, say when Sara. You know, I say I went a thin dive head to Abido, Erima, the Nedjini, the quarta pala monia. The quarta pala moya gani, a yellow piatuare. Good rebune, goodima. A moose on it, shit. No, I say, I mean, what do I do? No, and a bigale shreve, and I do the good rebune lala. Hold on, good rebu so daddy. We tea by male made it. Good rebu di. Sana we tea ma, good rebu ye a day be, ubioba so ye. Gama so, and we go, pia, you balulas, a good rebu so da. Gama de so, hola. That's all. Gama so, and we go, pia, you. Mehe go so anwe go winne. Toda badi mega witi ma kudrabu singa putu sing, hola. Tajang, toda badi mega witi ye kudrabu ye debe ma putu sing anwe go pia ria anwe. Erajang, dine ya di special yeji bari, mami sumi. Yavila, tazo yi, warden di, warden so sura. Pemuitima bale lubioi, warden sura di sana witima loa mshibu, toda badi mega witima mshibu, a ten mega witiga lue, pama mshire adre, warden so now, sanga bado, a ten meso now e. Majena mula, warden, good rebuye now ma, toda badi meli, putus in nuego pia ria nuewe. A temezori jaro, Buruzing and Doramo, Aria do, Aria Pide, Water, Mobula, Dazan, Water, so now, Sangabado, a temezon, a new long sora, Pladama, but we tia, Luelu, Bemashilule, Hola, Dazoe, a new long so now,
พระธรรมบัพวิธีที่บุตรเสนเนี่ยมาใส่เนาะตอดาบันเนี่ยใส่ตอดาบดีพระธรรมบัพวิธีส่วนตอดาบดีผูงาบ่แต่ละกันเนี่ยใส่แต่ละกามีผูงาอนาคันเนี่ยใส่อนาคามีผูงายันหน้าเนี่ยใส่อรหัตผูงาสุรอนุโลโซนาโพโซเนเซนาวยามาลาลุโอเคพูดเนาะโอเคเอเซบิดวาบิโอเคน้าวได้ค่ะปกุเนจีเมจะมาเพียงแล้วเนี่ยเต็มอ่ะเนาะ แกปกุเรนี่เนี่ยจีเรคามาสานาวิธีโอจีปกุเป็นเนื้อตัวเลยเป็นเนื้อตัวเลยปุถุชนเลยสัญญาไหนเนี่ยติคาเรเลยสัญญาไหนเนี่ยอติคาเรเลยยานะโอเคดีดียาเลยเนาะแกที่แบบกูเมฆาวิธีเดมาตอดาบดีเมฆาวิธีดีเป็นดูเรียอะไรปุถุชนยาเรอแต่เมฆาวิธีก็ ตอดาบันตะกรากันอนาคันโซดาติคาริฮอบุลาอะเทมกาวิธีดีอะติคาบาลาถ้าส่วนเมกาวิธีมาเมกาวิธีมาปุถุชนเนี่ยใส่นะตอดาบดีเมกาวิธีฮอบล่ะยะฮันนาเนี่ยใส่นะไม่ใช่บุติคาเนี่ยใส่นะอะเทมกาวิธีฮอบล่ะพลาดมาบะวิธีพลาดมาบะวิธีดีปุถุชนใส่ละ พระธรรมบัพวิธีที่เบโปกุริเวียนัยติคาริยานัยเนอะติคาริยานัยยันโยเมดีริยาลายันโยจะยาสานาวิธีที่เบโปกุริยานัยเลยปุถุชนเลยยาเดติคาเลยยาเดอะติคาแค่ไรเมกาวิธีมาตอดาบดีเมกาวิธีที่ปุถุชนกูไหนเน อาเทมกาวิธีดีติคาเรเนเวสัยเนพยายามหันดาลงวะถ้าส่วนเมกาวิธีดีปกุเป็นอุเวสีเลยปุถุชนเนติคาเนมิโอเวสีเลยอาติคาลงวะสานาวิธีดีปุถุชนเลสีเดติคาเลสีเดอาติคาเลสีเมกาวิธีดีปุถุชนเนติคาเวสีเดอาติคาลงวะมั้งสิพลาดมาบวิธีดี ปุถุชนลงวะไม่ใช่บุติคาเนอติคาเวชีเลยเฮ้ยล่ะถ้าส่วนดีดีมีละจี้อะต้องกูเวจี้เสียสิเออปุถุชนเลยจังสาจิจะมารู้เนาะปุถุชนสรอไอเดียเอาตัวมึงจะมารู้จะมารู้เรื่องมาพี่นายด่าดีดีปุถุชนเลยพี่เด็ดด้วยจะมารู้เรื่องพี่นายด่าจะมารู้จี้ปุถุชนปกุมาภาษาเรื่องพี่นายเลยสันนิมยานายมึงล่ะ ถ้าส่วนสั้นปุถุชนปกติสั้นนะวิธีไม่ใช่ไหนมั้งนะถ้าส่วนปุถุชนบอกว่าเนี่ยสั้นยังบาสั้นยังไหมสั้นสุดที่แบบผมไม่เปลี่ยนเลยที่มามากูโดนยาดันเลยเลยเขาเดลีที่แบบก็อันนั้นสอบเปลี่ยนเมื่อกูโดนโกนเนี่ยเมื่อกูกระยาโกมาบาไปอยู่ไหมปุถุชนบอกว่ามาสั้นนะวิธียังไหนเนี่ยเมื่อกูโดนโกเอาล่ะ แม่ก็วิธีมาปุถุชนยังไหนนะไม่ใช่แม่ก็วิธีเลยถ้าส่วนปุถุชนยังไหนนะที่กูต้องรู้เรื่องอะไรมาเปล่าที่แม่กูเปล่าไม่ส่วนต่อจากปฏิแม่โซงาเอาล่ะน้าจะปุถุชนสิได้ล่ะถ้าส่วนปุถุชนปกุมาพี่ไหนได้ที่แม่ก็กูดูกูเย่ต่อจากปฏิแม่โซงาเย่แม่ก็กูดูกูเย่ ต่อจากปฏิเมโซงายเปล่าเลยสลีวาโดอปนาโซนายเฮ้ยล่ะลูกเจสยานูสีเราเนาะยาล่ะมาจีเลยเปล่าปุถุชนปกุมาสานาวิธีพิโลยาเลยเฮ้ยล่ะปุถุชนในบาวิธีพิโลยาเลยสานาวิธีพิในเนี่ยเมกาเรกะ ตอดาบดีเมกาวิธีพี่ไหนเนี่ยด้วยปุถุชนปกุมาสานาวิธีโซยเมโกกุดโกตอดาบดีเมกาวิธีมาตอดาบดีเมโซงาปังไลโตอปนาโซนาวีเฮาตละยามาละแค่นี้ละเกปีวีเนาะติคะ ติคาโปกุริพี่ไหนนาดีสานาวิธีดีติคาโปกุพี่ไหนล่ะสานาโปสานาวิธีดีติคาโปกุพี่ไหนล่ะเกจมารุติคาเรียวจีเมเนาะติคาเรียบาราดี
ဇာနာဝီထိမှာဆိုရင်လည်းရှိတယ်မေဃဝီထိမှာရောရှိလားရှိတယ်ဘယ်မေဃလဲအထက်မေဃဖလားသမပတ်မှာရောရှိလားရှိတယ်သိခရီဟုတ်လားဒါဆိုသိခပုဂ္ဂိုလ်တွေဖြစ်နိုင်တဲ့အပနာဇောကိုကြည့်ရင်ဇာနာဝီထိမှာသိခတွေဖြစ်နိုင်ရင်မဟေကုတ်ကုသိုလ်ကိုလားမဟေကုတ်ကရိယာကိုလားဟဲသိခပါဆိုမပဲသိခရေဇံရရင်မဟေကုတ်ကုသိုလ်ကိုဖြစ်မှာလားကရိယာကိုဖြစ်မှာလားမဟေကုတ်ကုသိုလ်ကိုဟုတ်လားတခါသိခရေဒီသောတာပတိမရတာမရှိဘူးသိခရေရနိုင်တာဒီအထက်မက်ကဝီတိဟုတ်လားဒါဆိုရင်အထက်မက်15ဟုတ်လားဟုတ်လားသိခရေဖလားသမဘတ်ကိုရလားโพซอ20มาตูรุย่าอะแทผูลาออกผูลาออกผูออกผู15อะแทผู15หมอบูออกผู15อะแทแม15 30กุณากะซันเนกะ9 39บาดออัปนาซอนะหอลาลุติขะปกโกริผิดไหนนาซันออย่าไหนลาဇံရရင်ဇာနာဝီထိမှာတိခရေရတဲ့ဇံဇောကဟုတ်လားတိခရေမက္ခဝီထိဖြစ်ရင်ဘယ်မက္ခလဲအထက်မက္ခဝီထိဆိုတဲ့ကအထက်မက်15ဟုတ်လားအထက်မက်15ဆိုတာတဂရဂါမိမက္ခအနာဂါမိမက္ခအရဟတမက္ခဟုတ်လားတိခရေဖို့ဖြစ်ရင်အရဟတဖို့မရဘူးလေဒါဆိုရင်အောက်ဖလားတမပတ်ဝီထိတွေဆိုရင်အောက်ဖို့15ပေါင်းလိုက်တော့အထက်မဲ့15အောက်ဖို့15 30မေဂုတ်ကုသိုလ်ကို39ပါတော့အပနာစောနာကြက်ဦးမလားမကြက်တော့လည်းမရဘူးညင်ရောမြင်ရဲ့လားမြင်ရင်အရေးကြီးတာမြင်ဖို့ပဲမြင်လားရှုပ်နေလားကဲကဲနောက်ဆုံးတူဝဲကြံတော့တဲ့အတိခကဲအတိခပုဂ္ဂိုလ်တွေဖြစ်နိုင်တာသတိခဆိုတဲ့ဘုရားယဟန္တာတွေဇံရနိုင်လားဘာဇာနာဝီထိမှာပါလားအတိခတွေဇံရနိုင်လားဟုတ်အတိခတွေဇံရမယ်ဆိုရင်ဘာဇံလဲမေဂုကရိယာကိုကိုယ့်ကို choice လုပ်ရမယ်အတိခဘုရားယဟန္တာတွေမက္ခဝီထိဖြစ်လားမဖြစ်ဘူးသူတို့လုံးဝမပါဘူးဟုတ်ပြီနော်အတိခတွေဖလားသမဘတ်ဝီထိရောဖြည့်ရဘာဖလားလဲအရဟတဖလားသမဘတ်ဆိုအရဟတဖို့ငါဆိုတော့14ပါပဲပေါ့ပုထုဇဉ်နဲ့ဘာတူလဲကျမတို့နဲ့ကဏ္ဍအတူတူပဲအဲ့လိုကဏ္ဍအတူတူပဲသွားမှတ်ပေမဲ့မတူအတိခတွေကြာရင်ဇာနာဝီထိဖြစ်နိုင်တဲ့အတွေ့အတိခဘုရားယဟနာတွေဇံရရင်မေဂုတ်ကရိယာကိုဖလားသမဘတ်ဝင်စားရင်အရဟတဖလားသမဘတ်ဖြစ်တဲ့အတွေ့အရဟတဖူငါ14ပါတော့အပနာဇောနာရမလားကဲဒါဆိုရင်စာကျက်မယ်ပုထုဇဉ်ပုဂ္ဂိုလ်၌ဟာဆိုရိုးအလိုမချပါဘူးဆရာမတော်ကြီးဝေဆိုရိုးချတာအဲ့လိုမဟုတ်ပါဘူးပုထုဇဉ်ပုဂ္ဂိုလ်မှာဖြစ်နိုင်တာဒီဇာနာဝီထိနဲ့သောတာပတ္တိမေဃဝီထိစာကိုယ့်အကိုသိရမှာထဲ့မဆိုရဘူးပုထုဇဉ်ပုဂ္ဂိုလ်၌မေဃကုသိုလ်ကိုသောတာပတ္တိမေဆောငါပေါင်း14ပါးသောအပနာဇောနာသိခပုဂ္ဂိုလ်၌မေဃကုသိုလ်ကိုအထက်မဲ့ဆံဆံငါအောက်ကိုဆံပြီးမှန်းပါလေအထက်မဲ့ဇောအထက်ဖို့ဇောမောပါလေကိုယ့်ကိုသိရင်ခတ်တူတူဆိုမယ်သိခပုဂ္ဂိုလ်၌မေဃကုသိုလ်ကိုတော့အထက်မဲ့ဆံငါအောက်ဖို့ဆံငါပေါင်း39ပါတော့အပနာဇောနာအတိခပုဂ္ဂိုလ်၌မေဃက
ကိုပြေပြေလေးစာချက်နည်းကခုစဉ်းစားမှာကာမတေဇောနောင်အပနာဇောနောင်ပုံမှာဝီထိ3မျိုးပဲစဉ်းစားမယ်ကျွန်မစဉ်းစားနည်းစာအုပ်မကြည့်ပဲပြောတော့မယ်ဇာနာဝီထိရှိမယ်မက္ကဝီထိရှိမယ်ဖလသမပတ်ဝီထိပုထုဇဉ်ပုဂ္ဂိုလ်မှာဇာနာဝီထိဖြစ်လို့ရတယ်မက္ကဝီထိတည်းကသောတပတိမက္ကဝီထိဖြစ်လို့ရတယ်ဖလသမပတ်မရှိဘူးဒါဆိုရင်ပုထုဇဉ်နေဇံရရင်ဇံဇောတိမေဂုတ်ကုတုကိုဒါပဲသောတာပတိမဂဝီထိဖြစ်နိုင်တဲ့အတွေ့သောတာပတိမက်ဇောငါဘာ14ပါးသောအပနာဇောနာအတိခမဟုတ်သေးအတိခကိုကြော်ပြောမယ်ဖရာယဟန္တာတွေသည်ဇာနာဝီထိဖြစ်လို့ရတယ်မဂဝီထိမဖြစ်ဘူးအရဟတဖို့ဟလာဖလာသမပတ်ထဲကဆိုရင်အရဟတဖလာသမပတ်ဟုတ်လားရှင်ဖရာယဟန္တာတွေသည်ဇာနာဝီထိဖြစ်နိုင်တယ်မက္ခမဖြစ်ဘူးဖလသမပတ်သေးကလည်းအရဟတ္တဖို့ပဲဖြစ်နိုင်တယ်ဆိုတဲ့အတွဲဇာနာဝီထိမှာဆိုရင်မဟေကုကရိယာကိုအရဟတ္တဖို့ဆိုရင်အရဟတ္တဖို့သောငါ14ပါးသောအပနာသောပုထုဇဉ်နေဆိုရင်ဇာနာဝီထိဖြစ်နိုင်တယ်မက္ခဝီထိသေးကသောတပတိမက္ခဝီထိဖြစ်နိုင်အထက်မဲ့လည်းမဖြစ်နိုင်ဘူးဖုံလည်းမဖြစ်နိုင်တော့ပုထုဇဉ်ပုဂ္ဂိုလ်မှာဇာနဝီထိအတွက်ကဆိုရင်မေဂောကုတုကိုသောတပတိမေဂဝီထိကဆိုရင်သောတပတိမေဇောငါဘာ14ပါးသောအပနာဇောနာအတိခဖရာယဟန္တာတွေဇာနဝီထိဖြစ်နိုင်တယ်မက္ခမဖြစ်ဘူးဖလသမပတ်ထေရအရဟတပဲဖြစ်တဲ့အတွက်ဇာနဝီထိမှာဆိုရင်မေဂောကရိယာကိုအရဟတဖလသမပတ်မှာအရဟတဖို့ငါဘာ14ပါးသောအပနာသောအတိခပုဂ္ဂိုလ်ပြီးသွားတော့တိခတွေကျန်တယ်တိခကျင်စဲပုဂ္ဂိုလ်တွေကြတော့ဇံလေးရနိုင်တယ်မကဝီထိမာကြရေအထက်မကဖြစ်နိုင်တယ်ဖလသမပတ်သေးကအောက်ဖလသမပတ်ပဲဖြစ်နိုင်တယ်ဟုတ်လားဟုတ်လားတိခပုဂ္ဂိုလ်တို့ဒီဇံရရင်ဘာဇံစောကုသိုလ်ကိုဟုတ်လားသောတာပတ္တိနဲ့မဆိုင်ဘူးအထက်မက္ခဝီထိဖြစ်တဲ့အတွက်အထက်မက်15ဖလသမပတ်မှာအရဟတ္တဖို့ကမရနိုင်ဘူးအောက်ဖလသမပတ်ဆိုအောက်ဖို့15ဘာ39ပါးသောအပနာစောရမလားဒါဆိုနှစ်ခုဒီနေ့အပိုင်ရသွားအဲ့လေးကြက်မယ်ကိုယ်တရဘူးသောနာကိုယ်တရဘူးသောနာမေဂုတ်ကုသိုလ်သတိအားစဉ်းစားမယ်ကိုယ်တရဘူးဖြစ်နိုင်တာဒီရိုးရိုးတရားကိုမကြည့်ပဲစဉ်းစားရင်ဇာနာဝီထိမေဂဝီထိဖလသမဘတ်ဝီထိမှာကာမတေဇောနဲ့ကဲ့ရဲ့မှာဇာနာဝီထိဆိုကိုယ်တရဘူးမေဂဝီထိမှာသောတာပတိမေဂဝီထိအထက်မေဂဝီထိမှာသောတာပတိမေဂဝီထိမှာကိုယ်တရဘူးအထက်မကဝီထိမှာဝေါဒံဖလသမပတ်ဝီထိမှာအနုလောညင်လားဇာနာဝီထိမှာအပနာဇောနဲ့ကဲ့ရက်ကကုတရဘူးအထက်မကဝီထိမှာသောတာပတိမကဝီထိမှာဆိုကုတရဘူးအထက်မကဝီထိမှာဆိုဝေါဒံမကဝီထိမှာကုတရဘူးဝေါဒံနှစ်ခုရှိမယ်ဖလသမပတ်ဝီထိမှာအနုလောဒါဆိုရင်ကုတရဘူးပါတာလေးကိုကြည့်ရင်ဇာနာဝီထိရဲ့သောတာပတိမကဝီထိဖြစ်တဲ့အတွက်ကုသရဘူးဒီဇာနာဝီထိမှာဇံစောပြောရင်ပုထုဇဉ်သိခဆိုရင်မေဂုတ်ကုတုကိုဖရာယဟန္တာဇံရရင်မေဂုတ်ကရိယာဒါကြောင့်ကုသရဘူးဒီဇာနာဝီထိအတွက်ပြောရင်မေဂုတ်ကုတုကရိယာ18သောတာပတိမကဝီထိဆိုရင်သောတာပတိမေဇောငါပါ23ပါးသောအပနာသောအဲ့လိုစဉ်းစားရင်ရတာပေါ့ဟုတ်ပြီနော်အထက်မကဝီထိကြရင်ကုသရဘူးမရှိတော့ဝေါဒံဝေါဒံဒီအထက်မကတခုပဲပါတယ်ကျန်နာမမပါတော့ဝေါဒံသောနာ15ပါးသောအထက်မဲသောနာအနုလုံပါတာဖလသမာဘတ်ပဲဆိုတော့ဖိုလ်သော20နာကုသရဘူးသောနာ
Mehego kudo kariya tese shi tota pati me so nga pa ne se to ma do apana so nao i woda so nao sanga ba do ate me so nao i anu lo so nao po so ne se nao i ya bi and now ba ma tui ba me hobi no.